အလုံးမဲ့မင်္ဂလာပါအဲခုအပိုင်းမှာတော့ဣပန်တကီအေဇေခန်နီနိုချီရှိကီဆိုတဲ့အခန်းရဲ့နောက်ဆုံးအပိုင်းဖြစ်တဲ့အပိုင်း10ပေါ့နော်တန်ရှင်ရေးအစီအမံတွေမိဖို့တဲ့မှာနဲ့အမိုက်စွန့်ပစ်ခြင်းဆိုတဲ့ခေါင်းစဉ်ကိုဒီနေ့အပိုင်းမှာအေဇေခန်နီစာအုပ်ကတင်ကန်းစာအပိုင်း5အဲဂိုင်ရှုကူကီယိုစာတောက်ဆိုင်ဆမ်မီဝဲအတွက်ကိုတင်ကြားလျက်ရှိတဲ့အပိုင်း16အနေနဲ့ဆက်လုပ်ပြီးတော့မှပြောပြပေးမှာဖြစ်ပါတယ်။ AC ခန်းဒီဆိုတဲ့အပိုင်းမှာအဓိကလေ့လာမယ့်အခန်း3ခန်းရှိပါတယ်။အဲ့အခန်း3ခန်းကတော့နံပါတ်1ခီဟွန်တေကီနာ AC ခန်းဒီနိုချီစကီနံပါတ်2မှာတော့အပိုင်း1မှာတော့ဣပန်တေကီအေစေခန်ဒီနိုချီရှိကီနဲ့ပိုင်း3မှာ HACCP တွေနဲ့ပတ်သက်တာကိုလေ့လာမှာဖြစ်ပါတယ်။အခုလေ့လာရရှိတာကတော့အပိုင်း1ကကျမရဲ့ညညွန်စီမံတည်ထားတဲ့နဲ့ဘူဒ္ဓတာတွေမှာအဲဒီအပိုင်း1မှာစုစုပေါင်းအခန်း5ခန်းပေါ့နော်အခန်း10ခန်းပေါ့စုစုပေါင်း10ချက်ကိုလေ့လာတာဖြစ်ပါတယ်။အဲ့ဒီ10ချက်ထဲကမှအဲဒီနေ့နောက်ဆုံးရှိချက်ကနောက်ဆုံးဖြစ်တဲ့တန်ရှင်းရေးနဲ့ဆိုင်တဲ့ဥစ္စာတွေကိုလေ့လာမှာဖြစ်ပါတယ်။တန်ရှင်းရေးနဲ့ဆိုင်တဲ့လေ့လာမယ့်အပိုင်းကတော့စာမျက်နှာနံပါတ်12ကအေစေခန်းဒီစာအုပ်ကစာမျက်နှာနံပါတ်12အေစေခန်းဒီချိုရီဘာဝိုယိုဘီဟိုက်ကီဘူတ်စုရှိုရီနီဆွီတဲဆိုတော့တန်မိဘကြောင့်တန်ရှင်းရေးလုပ်တဲ့အစီအမံတွေရဲ့အမိုက်ဆွန့်ပြပုံဆွန့်ပြနေပေါ့။အဲ့တော့ဒီနေရာမှာဂျပန်နိုင်ငံရဲ့တန်ရှင်းရေးနဲ့ပတ်သက်တဲ့အခြေခံအချက်ကဂျပန်နိုင်ငံကလူတော်များများအကြောင်းတွေမှာလည်းတင်နေတဲ့အတွက်ကြောင့်မို့လို့ခုဒီ 5S ဆိုတဲ့အကြောင်းအရာကိုတည်ထားဖို့လိုအပ်ပါတယ် 5S ဆိုတာကတော့ S5 လုံးပေါ့ S5 လုံးဒီ S တွေကို5ခုဆိုပြီးအခုဒီအောက်မှာအဲစေဒီစေတုံစေဆိုစေကစ်စုရှူကန်ဆိုပြီးတော့မှအပုံမှန်အဖြစ်တော့ S4 လုံးလို့လည်းခေါ်လာရှိသလိုအခုဒီစောက်ထဲမှာတော့ S5 လုံးဆိုပြီးရှူကန်ဆိုတဲ့ဟာကိုလည်းထည့်ထားတာရှိပါတယ်။အဲ့တော့ဂျပန်နိုင်ငံမှာတန်ရှင်းရေးလုပ်မယ်ဆိုလို့ရှိရင်မိမိရဲ့အခန်းတွေကိုပဲတန်ရှင်းလုပ်တာဖြစ်စေမိမိအိမ်ကိုပဲလုပ်တာဖြစ်စေမိမိဆိုင်ကိုပဲလုပ်တာရှိလုပ်တာပဲဖြစ်ပါစေတန်ရှင်းတက်ရက်နေပြီးအစဉ်အမြဲတက်ရက်ရက်တက်တက်ချင်းချင်းဖြစ်နေဖို့ဆိုရင်ဒီ 5X ဆိုတဲ့အဲ့ဒီ theory ကို 5x ဆိုတဲ့တန်ရှင်းတရမှုစံနှုန်းနေတိုင်းကိုလိုက်နာပြီးတော့မှလုတ်ကင်ဆောင်ရွက်မယ်ဆိုလို့ရှိရင်ကိုပါဝင်ခြင်းကိုရဲ့လုပ်ငန်းခွင်များမြဲတန်ရှင်းတရလပ်ပါနိုင်မယ်ဆိုပြီးတော့မှဆိုလိုခြင်းဖြစ်ပါတယ်။အဲ့ဒီ 5s ကပထမ s ကတော့ cd cd ဆိုပြီးတော့မှခွဲပြရပါမယ်။မလိုတာတွေဖယ်လိုတာတွေကိုတိချထားမလိုတဲ့ဟာတွေကိုပြစ်ဆရာရှိတာတွေပြစ်ပေါ့နော်။နောက်တစ်ခုကတော့စေတုံဆိုတော့စနစ်တကျစီစီတက်တက်ရထားမယ်တက်တက်မတ်မတ်ကလေးတွေထားမယ်စေဆိုးစေဆိုးဆိုတာတန်ရှင်းရေးဆိုပေမဲ့ပြောင်းလဲတက်ရသွားအောင်တန်ရှင်းရေးလုပ်တော့စေဆိုးလို့ခေါ်တာဖြစ်ပါတယ်စေကစ်စုဆိုတာကတော့အဲဒီအရှိမလုတ်ခဲ့တဲ့မလိုတာတွေကိုခွဲခြားမယ်လိုတဲ့ဟာတွေကိုစနစ်တကျလေးတွေထားမယ်ပြီးရင်သူတို့တွေအကုန်လုံးတန်တန်ရှင်းရှင်းတက်တက်ရထားလိုက်မယ်ဆိုရင်စေကစ်စုဆိုပြီးဖြစ်သွားတယ်စေကစ်စုဆိုတော့တန်တန်ရှင်းရှင်းတက်တက်ရရလေးဖြစ်နေတာကိုစေကစ်စုလို့ခေါ်တယ်ပြီးတော့အဲ့လိုမျိုးလုတ်တဲ့ဟာတွေကိုအဲသူကအမူအကျင့်တစ်ခုအနေနဲ့ဖြစ်အောင်အကျင့်ပါသွားအောင်ပေါ့နော်ရှူကန်ဆိုပြီးတော့မှအကျင့်တစ်ခုဟိုထည့်တွင်ပြီးတော့မှ 5x ဆိုပြီးတော့မှနိုင်လေ့လာထားတာဖြစ်ပါတယ်တော့မိမိကလည်းပဲအဆောင်မှာမှမေးလာရင် 5s ကဘာလဲဆိုရင်စေဒီစေတုံစေကစ်စေဆိုစေကစ်စုရှူကန်ဆိုပြီးတော့မှ 5s ကိုတည်ထားရင်ရပြီတော့ဒီ 5s ကမြန်မာလိုလေ့လာမယ်ဆိုရင်ပထမဆုံးစေဒီစေဒီဆိုတော့ကလိုတာနဲ့မလိုတာကိုခွဲခြားပြီးတော့မှမလိုတဲ့ဟာတွေပြစ်တယ်။ဟီစီယိုနာဒီမှာလည်းရေးထားပါတယ်။ဟီစီယိုနာမိုနိုတိုဖူဟီစီယိုနာမိုနိုဟီစီယိုဆိုတာရေးပါတာဖူဆိုတော့အငင်းဖြစ်သွားတာပေါ့နော်မလိုတဲ့ဟာတွေဝါကဲတို့ဝါကဲနီဝါကဲဖူဟီစီယိုနာမိုနိုစတဲတို့လိုတာမလိုတာတွေကိုခွဲပြီးတော့မှပြစ်တယ်။လိုတာနဲ့မလိုတာကိုခွဲခြားမလိုတဲ့ဥစ္စာကိုလွန့်ပြစ်တယ်။ဆိုတဲ့အဓိပ္ပာယ်ကစေဒီလို့ခေါ်ပါတယ်။စေဒီဆိုခွဲခြားပြီးတော့မှပြစ်တယ်။အဲဒါကိုလွယ်လွယ်မှတ်မယ်ဆိုရင်ခွဲပြစ်တယ်ဆိုပြီးမှတ်ပါမယ်။ဥပမာကိုယ့်ရဲ့စပွဲပေါ်မှာရှိနေတဲ့ဆော့ဖ်ဝဲစာတန်းတွေ
သတင်းစာအဟောင်းတို့ဟာမျိုးတွေပေါ့နော်သတင်းစာအဟောင်းတွေပါလေဆိုရင်အများကြီးဖြစ်နေအပုံလိုက်ကြီးဖြစ်နေကိုလည်းဖတ်တာမဟုတ်တော့ရင်လွန်ပြစ်တာပြီးရင်ညွန်ကြားလွာတွေအဲလွန်ကြားလွာတွေကဖတ်စရာမလိုတော့ဘူးပြီးသွားပြီဆိုတဲ့ဟာတွေကိုလွန်ပြစ်တာမျိုးစာအုပ်တွေနော်ကိုလေ့လာပြီးတဲ့စာအုပ်တွေဆိုလို့ရှိရင်ထားစရာနေရာလည်းမရှိဘူးဆိုတော့လွန်ပြစ်ပြီးအဝတ်အစားအဟောင်းတွေပေါ့အဝတ်ထားစားထားတဲ့အခုဂျပန်နိုင်ငံမှာဆိုရင်ဆောင်းနှင်းဆိုရင်ဒါအေးတော့နွေးတဲ့အထူးကြီးတွေဝတ်တယ်နေ့နေ့သုံးနေ့ဝတ်လိုက်ရင်ဒါအကိုဟောင်းပြီးတော့မှအုပ်ပြတ်သွားပြီဆိုရင်အစ်စ်ကိုဝယ်မယ်အဲ့တော့အစ်စ်ကအဟောင်းနှစ်ခုရှိနေထားစရာနေရာမရှိတော့ဘူးဆိုရင်မလိုတဲ့ဥပစာတွေကိုခွဲခြားပြီးတော့မှလွန်ပြစ်တယ်အဲ့တော့အဲ့ဒါတွေလောက်တာကအဲလုပ်ငန်းနဲ့အခုရောက်လာမယ်ဆိုရင်စားတောက်ဆိုင်လုပ်ငန်းနဲ့အဲမိမိကလာပြီးတော့မှလှုပ်လှုပ်ကြိုက်မယ်ဆိုလို့ရှိရင်တော့အဲကိုယ့်ရဲ့အဲလို့မိဖို့ကြောင့်မှရှိတဲ့အလုပ်စပွဲဟိုတေချာတက်တက်ရှင်းထားမယ်ပြီးရင်ရေကရစ်တာတွေတွေကိုလည်းပဲအဲတက်တက်ရဲ့တန်ရှင်းချင်းစတဲ့မလိုတဲ့ဟာတွေကိုခွဲခြားမယ်အဲလွန်ပြစ်တာတွေကိုလုပ်တယ်ဆိုတဲ့ဟာကိုဟိုခေါ်တာဖြစ်ပါတယ်။တော့မလိုတဲ့ဟာတွေကိုခွဲခြားပြီးတော့မှပြစ်ဆက်ရှိတာတွေကိုပြစ်ထားမယ်ပေါ့။အဲဒါကိုဆေးဒီလို့ခေါ်ပါတယ်။အဲဂျပန်နိုင်ငံမှာကိုယ့်ကိုညွန်ကြားမယ်ဆိုလို့ရှိရင်အဲဒါတွေကိုခွဲပြစ်လိုက်မလိုတာနဲ့လိုတာခွဲလိုက်လို့ပြောရင်ဆေးဒီရှိတဲ့ဒါမှမဟုတ်ရှင်ဆေးဒီရှိတို့တဲ့ဆိုပြီးတော့မှစေလီရှိတဲ့ကုသစာကြီးလို့ပြောမယ်စားသူကစေလီရှိတဲ့ဆိုပြီးတော့မှပြောရင်ကိုကအဲ့ထဲကပစ္စည်းတွေကမလိုတဲ့ဟာတွေကိုခွဲထုတ်လိုတာတွေကိုပဲတိကျပြန်ထားမယ်ပေါ့နော်လို့လုပ်ပြီးတော့မှစေလီလုပ်တယ်လို့ခေါ်ပါတယ်အဲ့တော့ဒီပုံမှန်ကြည့်မယ်ဆိုရင်လိုတာနဲ့မလိုတာကိုခွဲပြစ်လိုက်တယ်ဆိုရင်အဲဘယ်လိုပုံစံဖြစ်သွားလဲဆိုရင်ဥပမာဒီဘက်မှာအဲဗီဒီယိုတွေနဲ့အမိုက်တွေနဲ့ရှိနေတဲ့အဥ္စာကိုအဲ့ထဲကမှမလိုတဲ့ဗီဒီယိုအဲအန်ဇွဲအဆင့်3ဆင့်လောက်ကိုပြစ်လိုက်တယ်ပြီးတော့မှမလိုတဲ့တချို့မိုက်တွေသုံးမရတဲ့ဟာတွေကိုပြစ်လိုက်တဲ့ဆိုရင်အခုလိုမျိုးဒီဘက်မှာဖြစ်တဲ့တတရရဲ့ပုံလေးကိုရရှိမှာဖြစ်ပါအဲမိဖို့ကြောင့်မှကြည့်မယ်ဆိုလို့ရှိရင်လည်းပဲအခုဒီဥစ္စာရေကရစ်တာရဲ့နိုင်ငံတွေမှာနှက်ထားတဲ့ဆာဝက်ဆာဒန်နေပါနော်ဆာဝက်ဆာဒန်နေလည်းရှိတယ်ဒီဘောကဒါတွေဆိုလို့ရှိရင်ဆာရွက်တွေနော်အဲညွန်ကြားချက်တွေလည်းဖြစ်ဖြစ်မယ်အမျိုးအစားရရှိရှိမယ်ဒီဟာတွေကတော့တိုင်မာလေးတွေတိုင်မာလေးတွေလည်းမျိုးမျိုးရှိတယ်ပြီးရင်ဒီမှာလည်းတခြားတခြားကတ်ထားတာရှိတယ်တယောက်ကဟာတော့ kitchen tissue ပေါ့နော်မိဖို့ကြောင့်မှသုံးတယ် tissue roll တွေရှိတယ်ဒီမှာဆိုလို့ချင်းရင် lap pool လို့ခေါ်တဲ့ plastic စာတွေပေါ့နော်ဟင်းညီပါတွေအသားတွေကိုမြေကရစ်တာတွေကိုထည့်လို့ရှိရင်တခြားပစ္စည်းတွေနဲ့မထိမိအောင်သူ့အပေါ်နေ plastic အပါလေးနဲ့အုပ်တာပေါ့နော်အဲ lap pool လို့ဟာမျိုးတွေလည်းရှိတယ်ဒီမှာဆိုရင်လည်းအခုလိုမျိုးပိုက်ပြက်ကလေးအဟောင်းတွေလည်းရှိမှာပေါ့အဲ့ဒါတွေကိုလိုတာတွေမလိုတာတွေခွဲခြားပြီးတော့မှထားလိုက်တယ်တိချာချာပြန်စီတယ်ဆိုရင်တော့လည်းဒီလိုဖြစ်သွားပါတော့ဒီပုံကတော့ဒါခွဲခြားထားတယ်ဆိုတဲ့ဟာပုံတစ်ခုတည်းမဟုတ်ဘဲနဲ့ခွဲပြီးတော့မှပြစ်ပြီးတော့မှတက်တက်ရက်စီထားတဲ့အနေထားရောက်သွားတဲ့အနေထားပါเนาะဒါဆိုလို့ရှိရင် zip bait 8တဲ့လေစုပ် 8 တွေပါလာတယ်เนาะခုနဟာလေးကသူကသူစီစီလေးတွေအခုလိုမျိုးနဲ့ထားထားလို့ရတယ်ပေါ့ဒါမျိုးလောက်တာကိုစေးဒီဆိုတဲ့လိုတာနဲ့မလိုတာကိုခွဲပြီးတော့မှမလိုတာကိုပြစ်တယ်လိုတာတွေကိုထားမယ်ထားလို့ရှိရင်အဲဘလိုပုံစံနဲ့ထားမလဲဆိုတော့ခုနကပြောထားတဲ့ဒုတိယအဆင့် 2S ဟို 1S ကပြီးသွားတော့ 2S မှာ C3 လို့ခေါ်ပါတယ် C3 C3 ဆိုတော့စနစ်တကျထားတယ်လို့ပြောတာပါစနစ်တကျထားမယ်အဲ့တော့ C ဒီညာ C3 ကအဲဂျပန်လူမျိုးတွေကပြောလို့ရှိရင်လည်းပဲဇက်တိုက်ပြောပါတယ် C ဒီ C3 ဆိုပြီးနှမျိုးစလုံးပြောပါတယ်ပြောတာအဓိပ္ပာယ်ကတော့ခွဲပြစ်လိုက်တယ်တတရရပြန်ထားလိုက်တယ်ဂျန်တဲ့ဟာတွေနော်မသုံးမဲ့ဟာနဲ့သုံးမဲ့ဟာခွဲတယ်သုံးမဲ့မသုံးကျင်တော့တဲ့ဟာတွေလွန့်ပြစ်လိုက်ပြီးတော့သုံးမဲ့ဟာတွေကိုခြံထားတယ်ခြံထားပြီးတော့စနစ်ကျထားလိုက်တယ်အဲ့ဒါကိုဆေးသုံးလို့ခေါ်တာဖြစ်တဲ့အတွက်ကြောင့်ဆေးလီဆေးသုံးခြံသူတဲ့လို့ပြောရင်အဲတေးချာချာစနစ်ကျခွဲချလွန့်ပြစ်ပြီးတော့စနစ်ကျတေးချာစီစီထားဆိုတဲ့အဓိပ္ပာယ်မျိုးဖြစ်သွားတာဖြစ်ပါတယ်အဲ့တော့ဒီမှာလည်းပဲဆေးဒီဆေးသုံးလှုပ်လိုက်လို့ဒီလိုပုံစံ before နဲ့ after နဲ့ဆိုပြီးတော့မှဖြစ်သွားတယ်နော်အဲ့တော့ဆေးသုံးဆိုတာရဲ့အဓိပ္ပာယ်ကမရေးထားတာကပုံလေးစာအုပ်ကစာမျက်နှာ7နှစ်မှာမိုနိုနိုအိုကီဘာရှောဆိုတော့ထားတဲ့နေရာကိုခီမဲတတ်မှတ်ပြီးတော့ရှီယိုကိုတုံးပြီးလို့ရှိရင်လည်းပဲခန္ဓာရာစုမိုတိုနိုဘာရှောနိသူ့ရဲ့မူရင်းနေရာမှာနေရာကိုပြန်ထားတယ်အဲ့ဒါကိုဆေးထုံလုပ်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ထားမဲ့နေရာကိုတတ်မှတ်ထားတယ်တုံးပြီးလို့ရှိရင်လည်းအဲ့ဒီနေရာမှာပြန်ထားတယ်နော်ဘာဖြစ်လို့လဲဆိုတော့ဥပမာမိဖို့ကြောင်နေမှာကိုကဓာရှိမယ်စနီတုံးနေအိုးတွေခွက်တွေပကံတွေရှိမှာပေါ့နော်အဲ့တော့ကိုကယူသုံးလိုက်တယ်ယူသုံးပြီးလို့ရှိရင်ဒီဓာကိုသူ့တတ်မှတ်နေရမှာပြန်မထားဘူးဆိုလို့ရှိရင်အဲနောက်တစ်ယောက်ကနေပြီးတော့မှာ
နော်ဗောနော်ဒီပစ္စည်းတွေကိုလာပြီးတော့မှသုံးတော့မယ်ဆိုရင်ကိုကဒီနေ့လာတယ်ဒီနေ့သုံးသွားတယ်တခြားတဲ့နေရာမှာထားပါတယ်နောက်နေ့ကျတော့ပိတ်ရဖြစ်နေတယ်ဆိုရင်နောက်နေ့သုံးမယ်လို့ဒီဓာတ်တို့စနေတုံလို့ရှားရတော့မယ်ဒါမျိုးတွေကိုတေချာစနစ်တကျမထားထားဘူးဆိုလို့ရှိရင်စေးသုံးလုပ်မထားလို့ရှိရင်လုပ်ငန်းခွင်မှာလောက်ကန်ရတာအဆင်ပြေချောချောမွေ့မွေ့ဖြစ်မလာနိုင်ဘူးပေါ့နော်အဲ့တော့စေးသုံးလုပ်ထားတဲ့ပုံစံရဲ့နမူနာပုံစံလေးတွေကိုကြည့်မယ်ဆိုရင်အခုဒီဘက်ကပုံကတော့ before ပေါ့စေးသုံးမလုပ်ရသေးတဲ့ပုံစံဆိုရင်အခုဒီမှာမိဖို့ကြောင့်ရဲ့စေးတဲ့နေရာမှာ brush တွေတို့ပေါ့နော် brush တွေတို့သွားလိုက်တန်တွေတို့ပြီးလို့ရှိရင် spoon ကြီးတွေတို့ဒီလိုမျိုးဒီဘက်မှာထားထားတယ်ဒီဘက်မှာလည်းအလားတူပဲเนาะအမျိုးစုံစေးတဲ့ဟာတွေ brush တွေကိုမျိုးစုံတွေဒီမှာဒီလိုထားထားတယ်ဒါကပုံမှန်ထားထားတဲ့ပုံစံသူ့ကိုစေးသုံးဆိုပြီးစနစ်တကျထားလိုက်မယ်ဆိုရင်အခုလိုမျိုးစာလေးတွေပါဒီမှာသူကရေးထားပါတယ်ညီအောင်လေးနဲ့ရေးထားတာစာလေးတွေဒီနေရာမှာတော့ဗာပစ္စည်းကိုထားမယ်ဒီဘက်မှာတော့ဗာပစ္စည်းကိုထားမယ်ဆိုပြီးတော့မှစနစ်တကျလုပ်ထားတာဖြစ်ပါတယ်အဲ့ဒါကိုစနစ်တကျထားမယ်ဆိုပြီးတော့မှဆိုလိုခြင်းဖြစ်ပါတယ်အခုလိုဆိုရင်ဘယ်နေရာမှာဗာပစ္စည်းတွေဒီဘက်ကဥစ္စာကိုကြည့်မယ်ဆိုရင်ဘယ်နေရာမှာဗာပစ္စည်းတွေဘယ်လိုထားမယ်ဆိုတာကိုမိမိကိုယ်တိုင်လည်းမသိသလိုသုံးပြီးတဲ့လူဘယ်သူမှဆိုမသိနိုင်အဲ့တော့ဒီလိုမျိုးနာမည်တွေနဲ့တကွာတေချာရေးပြီးတော့မှထားမယ်ဆိုရင်သုံးပြီးရင်စနစ်ကျထားလို့ရတယ်အဲ့ဒါကိုဆေးသုံးလို့ခေါ်တာဖြစ်ပါတယ်เนาะဒီနှစ်ခုပေါင်းလိုက်လို့ရှိရင်ဆေးဒီဆေးသုံးဆိုပြီးတော့မှရသွားပြီးတော့အခုဒီမှာလည်းပဲဆေးဒီလှုပ်လိုက်တယ်တန်တန်ရှင်းရှင်းဖြစ်အောင်လှုပ်လိုက်တယ်လှုပ်လိုက်ပြီးတော့အခုလိုမျိုးဆေးသုံးစနစ်ကျလေးထာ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 းလို့ရှိရင်ဥမာဒီက zip 8ကလေးကိုလာယူမယ်ဆိုလို့ရှိရင်လည်းပဲပြန်ထားရင်ဒီနေရာမှာပဲပြန်ထားเนาะနောက်လူကလည်းအခုလိုမျိုးတ िश ူရိုးလေးကိုလာယူမယ်ဆိုရင်ဒီနေရာမှာပဲလာယူဘယ်သူကလာရှာရှာဒီနေရာမှာပဲရှိရယ်ဆိုတော့စနစ်တကျထားထားတယ်ဆိုတဲ့အတိတ်ပဲမျိုးဟိုဆိုလိုခြင်းဖြစ်ပါတယ်အဲ့တော့ဆေးဒီဆိုတာကလိုတာမလိုတာခွဲခြားပြီးတော့ဆေးသုံးစနစ်တကျစီစီထားမယ်စနစ်တကျစီစီထားပြီးရင် now s တစ်ခုကတော့သုံးခုမြောက် s ကတော့ဆေးဆိုးဆေးဆိုးကတော့ပုံမှန်အဖြစ်တည်ပြီးသားဖြစ်ပါတယ်တန်ရှင်းရေးလုပ်တယ်လို့ဆိုလိုခြင်းဖြစ်ပါတယ်သို့တော့တန်ရှင်းရေးလို့ပြောတဲ့ချိန်မှာတန်တန်ရှင်းရှင်းတက်တက်ရပြောင်းလဲသွားအောင်လုပ်တာကိုဒီဆေးဆိုးဆိုတဲ့အတိတ်ပဲကိုဆိုလိုခြင်းဖြစ်ပါရိုးရိုးဟိုတန်မကန်ရှန်ကလုပ်တဲ့ပုံစံမျိုးကိုခေါ်တာမဟုတ်ပါဘူးတန်ရှင်းတောက်ပြောင်းသွားအောင်လုပ်တာကိုဆေးဆိုးလို့ခေါ်တာဖြစ်ပါတယ်အဲ့တော့မလိုတာတွေခွဲလိုက်ပြီးလိုတဲ့ဟာတွေကိုပဲထားတယ်ထားထားတဲ့လိုတဲ့ဟာတွေကိုလည်းဆေးသုံးလို့ခေါ်တဲ့စနစ်တကျစီစီထားမယ်ထားလိုက်လို့ဆိုရင်နေရာတွေဘာတွေအကုန်လုံးရွှေ့ဖယ်ပြီးတော့အဲ့ဒီနေရာမှာရှိတဲ့ဖုံတွေဖုတ်တွေအညစ်အကြေးတွေအကုန်လုံးကိုကြီးညော်တွေတိုက်ချွတ်ဆေးကြောပြီးတော့မှတသက်ရက်ကလေးထားတယ်တသက်ရက်ကလေးဖြစ်အောင်လုပ်တာကိုဆေးဆိုးလုပ်တယ်လို့ခေါ်တာဖြစ်ပါအဲ့တော့ဆေးဆိုးရဲ့ဒီမှာရေးထားတဲ့ဥစ္စာကပုံလေးဆောက်ဆမ်းမြေနာမှာစနစ်မှာ AC no kihon this ကျမ်းမာရေးနဲ့ညီညွတ်ခြင်းရဲ့အခြေခံအကြောင်းအရာဖြစ်တဲ့ဂိုမိအမိုက်ရာကိုယိုကိုယ်ရဲ့နိုင်အမိုက်နဲ့ညစ်ပတ်နေတာတွေမရှိဘူးစုနယ်နီခီးတဲ့အိမ်နာဂျိုးတိုင်ကိုထားမှုချီမစနေ့တိုင်းအမြဲတမ်းပေါ့အချိန်တိုင်းတန်တန်ရှင်းရှင်းဖြစ်နေတာကိုထိမ့်သိမ့်ထားတဲ့ဟာကိုဆေးဆိုးဆိုပြီးတော့မှခေါ်ပါတယ်ဆမ်မိုးမှာမေးလာမယ်ဆိုရင်သူက AC no kihon this ဂိုမီယာယိုဂိုရဲ no nine စုနယ်နီခီးတဲ့အိမ်နာဂျိုးတိုင်ကိုထားမှုချီမစလို့ပြောလာရင်ဘယ်ရလဲပေါ့အခု၅ချက်ထဲကနေရိုးရိုးပါ 5S ကဲ 1, 2, 3 ကို 1S 2S 3S မှာဘယ် S ဖြစ်မလဲဆိုရင်ကိုက 3S ကိုယူပြရမယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်နော်ဒီမှာမြန်မာလူကတော့တန်မာရေးနဲ့ညီညွတ်ချင်းဤအခြေခံချက်ဖြစ်သည့်မိုက်ကြည့်ပြန်နေတော့မရှိတော့အမြဲတမ်းရှိနေတော့အခြေအနေကိုထိန်းထားရမည်တဲ့အဲ့တော့အဲ့လိုမျိုးလုပ်ဖို့အတွက်ကိုနေ့စဉ်အမိုက်တွေလဲရမယ်ဖုံတုတ်တာမျိုးတွေလုပ်တာနော်မိမိပောင်းခြင်းမှာလည်းရှိတဲ့အမိုက်တွေဖုံနေညစ်ပတ်နေရင်ကျန်းမာရေးကိုထိခဲ့စေနိုင်တဲ့ကုသယောဂါတွေကလည်းပြန်ပွားလာနိုင်တယ်အဲ့ဒီကနေပြီးတော့မှနော်ဟိုအမိုက်တွေကပုတ်ပြီးတော့မှအဲ့ရနေပြီးတော့ပိုးကောင်နေပေါက်လာမယ်ကိုယ့်ရဲ့ကျမရေကိုထိခဲ့လာနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့တန်ရှင်းရေးကလည်းပဲ 5S တဲ့ကနံပါတ် 3S သုံးခုမြောက်ရေးကြည့်တဲ့ဟာဖြစ်ပါတယ်နော် 5S ကတန်ရှင်းရေးကိုလုပ်တဲ့နေရာမှာဘယ်လိုပုံစံမျိုးဖြစ်နေလဲဆိုတော့အခုမိဖို့ကြောင့်ဘေးစင်နဲ့gas မိဖို့နှစ်ခုဟိုရှင်ပြီးတော့မှ before နဲ့ after လေးကိုကြည့်ကြည့်အောင်ပါအခုတရားကတော့ဒီဘက်ကဘယ်ဘက်ကပုံကတော့ဒေဇင်ကိုပိုတိုက်စီကြောတင်မပြုတ်လုတ်ခင်အခုဒီမီးဘောကလည်းပဲဘာမှမလုတ်ထားသေးတဲ့တန်ရှင်းမလုတ်ထားတဲ့အနေထားအခုသူ့ကိုတန်ရှင်းလုတ်လိုက်တဲ့အချိန်မှာအခု after ပုံစံကတော့မီးဘောကလည်းပဲပြောင်းလက်သွားပြီ
ဘေးစင်ရလဲပဲစတီးယောင်လေးကတောက်တောက်ပြောင်ပြောင်လေးဖြစ်လာပြီဒါကိုတန်ရှင်ရေလုတ်တဲ့ဆေးဆိုးလို့ခေါ်တာဖြစ်ပါတယ်နော်ဆေးဆိုးတဲ့လို့ပြောလို့ချင်းရင်ဂျပန်လူမျိုးတွေရဲ့အုံနောက်ထဲမှာဂျပန်လူမျိုးတွေနားလည်လိုက်တဲ့ဥစ္စာဒီအခုလူမျိုးတောက်တောက်ပြောင်ပြောင်ဖြစ်သွားအောင်လုတ်တဲ့ဟာကိုဆေးဆိုးလုတ်တယ်လို့သူတို့ကနားလည်သဘောပေါက်ပြီးတော့တေးသေးချာချာပြောင်လက်သွားအောင်ပုတ်တိုက်စီကြောတဲ့အနေအထားထိအောင်လုတ်တာဖြစ်ပါတယ်ရောက်မလို့ဂျပန်နိုင်ငံကအဲဘယ်နေရာမှာပဲတွားတွားအဲ90ရာခိုင်နှုန်းလောက်ကတော့အများအတန်းတန့်ရှင်းတက်ရက်ပြီးတော့မှတောက်ပြောင်နေတာဒီအခုပြောတဲ့ဆေးဒီလှုပ်ထားတယ်ဆေးသုံးလှုပ်ထားတယ်ဆေးဆိုးအသေးချာလှုပ်ထားတဲ့အတွက်ကြောင့်အခုလိုမျိုးဖြစ်နေခြင်းဖြစ်ပါတယ်ဒါက 5S S 5လုံးနဲ့က3ခုမြောက် S ဖြစ်ပါတယ်ဆေးဆိုးအဲ့ဒီဆေးဒီဆေးသုံးဆေးဆိုးတွေကို3ခုစလုံးကိုတီချာချာလိုင်းနာပြီးလုံမယ်ဆိုရင်ဆဲခက်စုဆိုတဲ့တန်ရှင်းတက်ရက်နေတဲ့အနေအထားတစ်ခုကိုရရှိသွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာလည်းပဲသူ့ရဲ့ဆောင်ပုံလေးထဲမှာလည်းပဲဆေးဒီဆေးသုံးဆေးဆိုးနို 3S ကိုတက်တဲစုလို့တက်တဲဆိုတာကတီတီချာချာပေါ့မပြတ်မကွက်ဆေးစုလို့တော့ဆဲခက်စုနေနေမှာဆိုတော့တန်ရှင်းတက်ရက်နေတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားပါတယ်အဲ့တော့ဆဲခက်စုဆိုတဲ့နေရာမှာလည်းပဲအခုဒီမှာကြည့်မယ်ဆိုရင်လူတယောက်ကိုဂျပန်လူမျိုးတွေပြောပါ circuit scan လို့ပြောပါ circuit scan ဆိုတာကတသက်ရဖြစ်မနေဘူးပေါ့နော်အခုဒီဘက်ကပုံကိုကြည့်မယ်ဆိုရင်အခုဒီပုံမှာဒီပုံကိုဒီမုတ်ဆိတ်မွေးတွေသပင်တွေလည်းပို့ပါအင်ဂျီတွေပို့ပါအိနေဖြစ်နေတဲ့အတွက်ကြောင့်သူကတသက်ရဖြစ်မနေဘူးအဲ့တော့မုတ်ဆိတ်မွေးတွေရေးလိုက်မယ်သပင်ကိုလည်းတေချာတသက်ရထားမယ်အင်ဂျီကိုလည်းပဲတေချာလေးပုံစံလေးပြောင်းဝတ်လိုက်ရုံနဲ့တင်သူ့ပုံစံဒီဆက်ကစကန်ဆိုပြီးတော့မှဂျပန်လူမျိုးတွေကပြောပါတယ်ဆက်ကစကန်9 this နဲ့ဆိုရင်တတ်တတ်ရရတန်းရှင်းရှင်းမရှိဘူးညစ်ပတ်နေတာပဲဆူဆူပြက်ပြက်ကြီးဖြစ်နေရပေါ့နော်ဒါကိုခေါ်တာဖြစ်ပါတယ်အဲ့တော့ခုနကပြောတဲ့ 3S ကိုတည်တည်ချာချာလိုက်နာပြီးလုပ်မယ်ဆိုရင် 4S 4ခုမြောက်ဖြစ်တဲ့ဆက်ကစုဆိုတဲ့တတ်ရှင်းတတ်ရနေတဲ့ဟာကိုရရှိမှာဖြစ်ပါတယ်အဲ့တော့ 4S ထိရလာတဲ့ဥစ္စာကအဲလှုပ်လိုက်မလှုပ်လိုက်ဆိုလို့ရှိရင်လေဒီလုပ်ငန်းဝင်ကအမြဲတမ်းတန်တန်ရှင်ရှင်တတတရတောက်တော့ပြောင်ပြောင်ဖြစ်နေမှာမဟုတ်ဘူးเนาะဖြစ်မနေတဲ့အတွက်ကြောင့်မို့လို့သူ့ကိုအကျင့်ရသွားအောင်လုပ်မယ်ဆိုပြီးတော့မှနောက် S တလုံးထပ်တိုးထည့်လိုက်တယ်အဲ့ဒါကတော့ရှူကန်ဆိုတဲ့ဟာကိုခေါ်တာပါရှူကန်ရှူကန်ဒီအလေးအကျင့်ဖြစ်သွားတာပေါ့เนาะအလေးအကျင့်ဖြစ်အောင်လုပ်တယ်အဲ့တော့ဒီမှာပုံလေးထဲမှာရေးထားတာကခီမဲရာတဲ့တခုတူတတ်မှတ်ထားတဲ့အကြောင်းရင်းကိုအစ်စုမောသာသာရှိကူအိုကိုနောက်ကိုတူအမြဲတမ်းမှန်မှန်ကန်ကန်လှုပ်ဆောင်မယ်ဆိုရီယိုမာမိုးရုလိုက်နာတဲ့အကျင့်ရှူကန်ကိုစုကုရုလိုက်နာတဲ့အကျင့်တစ်ခုဖြစ်အောင်လေ့ကျင့်ယူတယ်မတဝါအိုရှီယဲရုခိုတိုအဲ့လိုမျိုးအလေးအကျင့်ရလာအောင်တင်ကြားပြသပေးတယ်တင်ကြားပြသမှုတွေရှိတယ်ကိုအလေးအကျင့်တစ်ခုကောင်းလေ့ကျင့်ကောင်းတစ်ခုရလာဖို့တော့ကိုလိုက်နာမယ်လေ့ကျင့်ယူမယ်တင်ကြားပြသရင်ကိုခံယူမယ်အဲ့ဒါကို 5S ကနောက်ဆုံးရှူကန်ဆိုတဲ့files ကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ဂျပန်နိုင်ငံရဲ့တန့်ရှင်းရေးဆိုတဲ့အဲခေါင်းစဉ်အောက်မှာနံပါတ်8အခန်း8ကဆေးဆိုးခန်းလီတန့်ရှင်းရေးတွေကိုစီမံခြင်းဆိုတာရဲ့အောက်မှာ files ဆိုတဲ့တန့်ရှင်းရေးတစ်ခုကိုလုပ်ပုံလုံးနီးလိုင်းနာပုံလိုင်းနာနီး S5 လုံးဆိုတာကိုနားလည်သဘောပေါက်အောင်ပါမယ်အဲ့ဒီ S5 လုံးကတော့ဆေးဒီခွဲမယ်ပြစ်မယ်ဆေးသုံးစနစ်ကြတတ်တတ်ရထားမယ်ဆေးဆိုးတန့်ရှင်းတက်ရပြောင်းလက်နေအောင်ဆေးကြောတန့်ရှင်းလှုပ်ထားမယ်ကြီးညော့အမိုက်ဒရိုက်တွေမရှိအောင်အဲ့လိုမျိုးလှုပ်ဆောင်တဲ့ကိစ္စ၃ခုကိုဆေးခက်စုတန့်ရှင်းတက်ရနေတယ်လို့ပြောပြီးတော့အဲ့ဒီတန့်ရှင်းတက်ရမှုတွေကအမြဲတမ်းဖြစ်နေအောင်အကျင့်တစ်ခုရအောင်လေ့ကျင့်ယူမယ်လိုက်နာယူတဲ့ဥစ္စာကိုရှုကန်ဆိုပြီးတော့မှပြောပါတယ်အဲ့တော့ဆေးဒီဆေးသုံးဆိုတော့တွဲရပြောပါတယ်စေဒီစေတုံစေဆူစေခက်စုစေခက်စုဆိုပြီးတော့မှအတန်ရှင်းတက်ရနေတဲ့အနေထားမြင်လိုက်တာနဲ့ဒီလူကညစ်ပတ်စုပ်ပြတ်တက်နေစေခက်စကန်9ဆိုပြီးတော့မှပြောတယ်အဲ့ဒါမျိုးကိုတေချာမြဲတမ်းတန်ရှင်းရှင်းတက်တက်ရက်တန်ပြောင်ပြောင်လဲလဲလေးဖြစ်နေတဲ့အကျင့်တစ်ခုရအောင်ရှူကန်ဆိုတဲ့လေ့ကျင့်ကောင်းတွေကိုလေ့ကျင့်မွေးမြူယူမယ်ဆိုတော့အဓိပ္ပာယ်ကစေဆူခန်းလီခေါင်းစဉ်အောက်က 5S ဆိုတဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့ဒီ 5S မှာသူရဲ့ရေးထားတဲ့ဥစ္စာကိုပုံလေးဆောင်မှာဖတ်ကြည့်ရင်ရှုကုဘာနိုခန်ကျိုအီဂျီ
ပောင်းကျင်ကအဲအမြဲတမ်းပေါ့နော်ဒီဂျီယိုမုကုတကီတိုရှိတဲ့ဆလိုဂန်ဒီဆလိုဂန်ဆိုတာကအဲဆောင်ဘုတ်ပေါ့နော်ကြာဆိုရီဆိုရီနိုနီဟွန်ဂိုနိုအဲလိုမာဂျီဟျိုကီရှိတာတိုကီနိုခါရှီရာမိုဂျီဆိုဒီ S ပေါ့နော်စီစကလုံးနေရဲ့လိုမာဂျီဆိုတော့ယောမလက္ခဏာနဲ့ရေးထားတဲ့အာဒီ ABCD နဲ့ရေးတဲ့အာရဲ့ထိတ်ဆုံးစလုံး S 5လုံးရဲ့ဟာကိုခေါ်တာဖြစ်ပါတယ်တဲ့နော် 5S ဆိုတာကဒီလိုခေါ်တာဖြစ်ပါတယ်ရှုကုဟင်ကိုထိုဒီကစကာကိုအင်းရှုကတဲ့စားတော့ပစ္စည်းတွေကိုအဲအတိုင်းတွဲအသုံးပြုရောင်းချနေတဲ့စားတော့ဆိုင်နေစားတော့ကုန်ထုတ်လုပ်တဲ့နေရာပေါ့နော်အဲ့တော့ဒီ 5S ဒီစားတော့ဆိုင်မှာလုပ်တဲ့လူရောစားတော့ကုန်လုပ်ငန်းမှာလုပ်တဲ့လူအတွက်ပါအဲရေးပါပါတယ်နော် 5S ကို I ကိုပါ I ခုတို့ပါဆိုပြီးတော့မှရှီဆက်ဇူနိုကန်ကျိုကိုခန်းနေတယ်ဤမှာအဲ့တော့ဒီ 5S စကလုံးနဲ့အဆောက်အဦတွေပေါ့နော်ရှိစက်ဒီစားတော့ဆိုင်နေဆက်ယုံနေရဲ့အဲပတ်ဝန်းကျင်ကိုထိမ့်သိမ့်နေစီမံထိမ့်သိမ့်ခန့်ခွဲထားတယ်တန့်ရှင်းတရရနေအောင်လှုပ်ဆောင်ပါတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီနီလန်နဲ့ဂျပန်နိုင်ငံမှာတန့်ရှင်းရေးကိုတန့်ရှင်းတရရနေဖို့ကိုထိမ့်သိမ့်တယ်အဲ့တော့ဆာမန်နဲ့မဆန်နစ်မှာလည်းပဲဒီ 5S နဲ့ပတ်သက်ပြီးတော့မှာအဲဆက်လက်ပြီးတော့မှာရေးထားတဲ့ဥစ္စာကS5S ဆောင်ဘုတ်ကြောင့်မလို့ထိမ့်သိမ့်မှုကြောင့်မလို့ဘာတွေဖြစ်လာမလဲဆိုတော့ 5S နီယိုတဲ့ရှုကုဘာဝခိရိနေနာရီမတ်လုပ်ငန်းခွင်ကတန်တန်ရှင်းရှင်းတတ်တည်းလာပါလာမယ်မတာဒီဖြင့်အင်းရှုကတန်နီအိုဤတဲ့စားတော့ဆိုင်နေဆိုရင် 5S ကိုကျင့်သုံးတဲ့အတွက်ကြောင့်မလို့ရှုကုချူဒုကုဘိုးရှိအစာစိတ်တင်ခြင်းကိုလည်းကာကွယ်နိုင်တယ်ဤဘုသူခွန်ယူဖို့ရှိစားတော့နဲ့မဆိုင်တဲ့ပစ္စည်းတွေဝင်ဆဲထဲမှာရောမပါအောင်လည်းပဲကာကွယ်ပေးနိုင်တယ်ဒိုးဒိုးဆိုင်ဂိုင်ဖို့ရှိအဲလုံသမားတွေလုပ်ငန်းခွင်အန္တရာယ်ဖြစ်မှုကိုလည်းကာကွယ်ပေးနိုင်တယ်အဲ့အခြေအနေထိကိုထိုတက်မိုခိုကာတကီနာထိုဒီခုမီတိုနာရီမတ်အဲ့တော့ 5S ကြောင့်မို့လို့စားတော့ဆိုင်တွေကအစာစိတ်တင်မှုလည်းမဖြစ်တော့ဘူးအစာထဲမှာမလိုအပ်တဲ့ပစ္စည်းပါမလာတော့ဘူးဝန်ထမ်းတွေကလည်းပဲလုပ်ငန်းခွင်မှာအန္တရာယ်မရှိတော့ဘူးဒါကြောင့်မို့လို့သူကထိရောက်တဲ့လုပ်ဆောင်မှုတစ်ခုဖြစ်တယ်ဆိုပြီးတော့မှနားလည်ထားရင် 5S ကဒီလိုမျိုးအရေးပါတဲ့လုပ်ဆောင်မှုတစ်ခုဖြစ်ပါတယ်အဲ့တော့ 5S ထဲမှာမှအဲနံပါတ်1အနေနဲ့ဗနတန်ရှင်းရေးစီမံတွေကိုစီမံပြီဆိုလို့ရှိရင်ဘလို့စီမံတွေလုပ်ရမလဲဆိုတော့အဲနံပါတ်1မှာကျတော့ခဲခကုတေတီနာဆေဆိုအစီအစဉ်တကြဆောင်ရွက်မယ်အစီအစဉ်ရေးဆွဲထားတဲ့တန်ရှင်းရေးဆိုပြီးတော့မှတို့တော့ဘာသာပြန်ထားပါတယ်အဲ့တော့တန်ရှင်းရေးကိုအစီအစဉ်တကြလုပ်မယ်တန်ရှင်းရေးကိုအစီအစဉ်ကြဘာကြောင့်လုပ်ဖို့ရည်ကြီးလဲဆိုတော့တန်ရှင်းရေးကဒီဟာကြီးတစ်ခုလုံးညတန်ရှင်းလာပါဖို့တော့ကိုရေးပါတယ်အဲနေ့စဉ်လုပ်လို့လည်းမဖြစ်နိုင်တဲ့ဟာတွေရှိသလိုတတ်မှတ်ပြီးတော့မှလိုအပ်မဲ့ဟာတွေလည်းရှိသလိုအပတ်စဉ်လိုရမှာတို့လစဉ်လိုရမှာတို့ဒါမျိုးတွေတတ်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နေ့စဉ်မလုပ်နိုင်တဲ့ဟာတွေလုပ်နိုင်တဲ့ဟာတွေနဲ့ခွဲခြားပြီးတော့မှလုပ်ဖို့အတွက်ဆိုရင်အဲစီစဉ်ရေးဆွဲထားဖို့ရက်ဆွဲတွေနဲ့ရေးဆွဲထားဖို့လိုအပ်တယ်ဒါမှသာလျှင်ပုံမှန်တန်ရှင်းရေးတွေကလှုပ်ဆောင်နိုင်မှာဖြစ်တယ်အဲ့ဒါကိုသူကဒီမှာဘယ်လိုရေးထားလဲဆိုတော့စေဆိုးဝါထိုတမိုတိုက်စစ်ဆိုတဲ့တန်ရှင်းရေးကဒါကိုအရေးကြီးပါတယ်ရှီကရှင်နာဂါရဒါကြောင့်ဖူတ်ဆုနိုရှိကိုတိုရှင်နာဂါရပုံမှန်လုပ်နေရင်နဲ့ဆူဘေတန်နိုစေဆိုးဆုတခုတော်တေဂီမဆန်နောက်တခြားဟာတွေကိုလုပ်နေရင်နဲ့တန်ရှင်းရေးကိုလည်းပဲအကုန်လုံးလုပ်ဖို့ဆိုမှဖြစ်နိုင်ဘူးတဲ့နော်တန်ရှင်းရေးအကုန်လိုက်လုပ်ဖို့ဆိုမှဖြစ်နိုင်ဒါကြောင့်မို့လို့စေဆိုးဆုတခုတော်ခီမဲ့တဲ့တန်ရှင်းရေးကိုဘယ်အောင်လုပ်မယ်ဘယ်အောင်အရင်တန်ရှင်းလုပ်အဲ့တော့စီမံကိန်းစီစဉ်ရေးဆွဲရမယ်ရေးဆွဲရမယ်ဥမာရေကရတာယူနေတိုင်းတန့်ရှင်းလို့မလားမလုပ်ဘူးလားဥမာအဲဘေးစင်းလို့နေရာမျိုးမိုက်ပုံးလို့နေရာမျိုးနေတိုင်းတန့်ရှင်းမလို့အောင်လားလို့ရမှာနေတိုင်းတန့်ရှင်းလို့ဘူးလို့လေဒါမျိုးပေါ့နော်အပြီးရင်စီအကျော်စီကံတွေကိုတန့်ရှင်းလို့ဖို့လို့မလားတော့နေတိုင်းကြော်လိုက်စီလိုက်ကြော်လိုက်စီလိုက်လို့ဖို့လို့မလားစသဖြင့်သူ့လုပ်ငန်းခွင်နဲ့တုံငန်းခွင်တစ်ခုချင်းစီလိုက်တတ်မှတ်ထားတဲ့စီမင်းစီကံအစီအမံတွေကိုရေးဆွဲကြတယ်ဥမာတဲ့မိုင်းနချီစေဆူဆူလူခိုတော့နေတိုင်းတန့်ရှင်းလုံးမယ်အီရှူကန်နီအီကိုင်စေဆူဆူလူခိုတော့တပတ်တစ်ခါလုံးမယ်အကြောင်းအရာရှိမယ်အီကာဂက်ဆူနီအီကိုင်ဆူလူခိုတော့ခီမဲမတ်အဲ့တော့တရနေတိုင်းလုံးမယ်တပတ်တစ်ခါလုံးမယ်လစဉ်လုံးမယ်တန့်ရှင်းလုံးမယ်အကြောင်းအရာတွေကိုသတ်မှတ်ခွဲခြားပြီးအစီအစဉ်တွေရေးဆွဲတာကိုခေတ္တကုတ္တကီနာစေဆူဆိုပြီးခေါ်ပါတယ်အစီအစဉ်တကြတန့်ရှင်းပြုလုပ်ခြင်းနော်အစီအစဉ်တကြတန့်ရှင်းပြုလုပ်ခြင်း
ซีซั่นจัดตันชิงปลุกได้ส่วนยินเอบลูฤสีมันมาเลยบ่คุณน่ะเปล่าตัวพี่นัมเบอร์1ก็ณีไดลุกได้หาชื่อมั้ยอัปเซนลุกได้หาชื่อมั้ยลาเซนลุกได้หาชื่อมั้ยအရာကိုခေကောက်တက်ကီလို့ခေါ်တယ်။ဒါဆိုရင်သူတို့ကဥပမာအနေနဲ့ပါရှိလဲဆိုတော့အဲဆမ်းနံနံပါတ်7မှာပဲအဲဥပမာဆိုပြီးတော့မှဒီမှာပေးထားရှိပါတယ်။ဆေးဆိုခေကောက်ကုနိုအချီလေးတန်ရှင်းလုပ်တဲ့နေရာမှာအစီမံဥပမာဆိုပြီးတော့မှညှိတာပါအဲ့ထက်မှအာရေဤရေဆိုပြီးရှိပါတယ်အဲ့တော့ဂျပန်နိုင်ငံမှာတန်ရှင်းလုပ်ငန်းတွေ management ဒီအဆောက်အဦ management လုပ်တဲ့နေရာတွေမှာခွဲခြားတာတစ်ခုရှိပါတယ်သူကတော့နိချီဂျိုဆေးဆိုနေတိုင်းလုပ်တဲ့ခုနပြောနိချီဂျိုဆိုတာနေတိုင်းလုပ်တဲ့ဥစ္စာမိုင်းနိချီဆေးဆိုလို့ဒီမှာလည်းရေးထားပါနေတိုင်းတန်ရှင်းလုပ်တဲ့နောက်တစ်ခုကတဲကီဆေးဆိုတဲကီဆေးဆိုဆိုတာကခုနကပြောလို့အပတ်စဉ်တစ်ခါတစ်ပတ်တစ်ခါလုပ်တာမျိုးတစ်လောက်တစ်ခါလုပ်တာမျိုးနောက်တစ်ခုကတနစ်မှတစ်ခါလုပ်တာမျိုးစသဖြင့်ပုံမှန်တစ်ပတ်တစ်ခါပုံမှန်လုပ်တာမျိုးတနစ်တစ်ခါတစ်လတစ်ခါလုပ်တာကိုတဲကီလို့ခေါ်ပါတယ်တဲကီနေ့စဉ်လုပ်တာကိုနိချီဂျောဆိုပြီးတော့မှခေါ်ပါတယ်နိချီဂျောဆေးဆိုးလို့ပြောလာပြီဆိုရင်နေ့တိုင်းလုပ်တာပါဥပမာဒီမှာဆိုလို့ရှိရင်တဲအာရာကြီးပါလက်စည်းတဲ့နေရာစင်ကူဘေးစင်နေပေါ့နော်ဒီအခုဒီပုံမှာပြထားတဲ့ဟာမျိုးတွေကိုခေါ်တာဖြစ်ပါတယ်ဆာကယောတိုင်ဆိုရင်အခုဒီပုံမှာဒီစပွဲတို့ဘာတို့ပေါ့နော်ဒီပုံမှာဖြတ်တောက်ဒီဖြတ်မဲ့ဟာမျိုးပြီးရင်လန်းကြီးအဲမာဝါဒီညန်းကြီးမာဝါဒီဆိုတော့အပူပေးတဲ့ဆက်တွေရပါပတ်ချလဲယူကဂျမ်းပြင်ဖူကီဆိုးကြီးဆိုတော့တုတ်တာပေါ့နော်တုတ်တာไฮสุยโกဆိုတာဒီရေစိုးထွက်တဲ့အပေါက်နေရာဘေးစင်ကနေပြီးတော့မှအခုစီးကျသွားရဆိုလို့ရှိရင်ဒီအောက်ထဲမှာရေစိုးတွေကိုလောင်ထားပြီးတော့မှအဲ့ရနေပြီးစိမ့်ထွက်တာပေါ့နော်အဲ့တော့အဲ့ထဲကအဲရေစိုးလောင်ကန်နေရာကိုไฮสุยโกလို့ခေါ်တာဖြစ်ပါတယ်ဒီအောက်ကပိုက်နဲ့ချက်ချင်းဆက်မသွားဘဲနဲ့ဒီနေရာမှာခဏအဲရုပ်ခဏရေကိုလောင်ထားပြီးတော့မှပြီးမှဖြည်းဖြည်းချင်းစီးအောင်လုပ်ထားတဲ့ไฮสุยโกไฮสุยဆိုတာရေစိုးတွေကိုအဲတူလောင်ထားတဲ့နေရာတွေပေါ့ไฮสุยโกဒီနေရာတွေကိုတော့နေ့စဉ်တန်ရှင်းရေလုပ်ဖို့လိုအပ်မယ်ပြီးရင်တဲကီဆေးဆိုပုံမှန်လုပ်မဲ့ဟာတော့တစ်ပတ်တစ်ခါလုပ်မယ်ဆိုရင်တဲ့တစ်ပတ်တစ်ခါပဲနေရာကိုလုပ်မယ်ဆိုလေးစိုးကိုရေကရစ်တာလေးတိုးကိုအေးကန်နေရဲ့အခန်းထဲကိုလုပ်မယ်အဲဒက်တို9ဆိုတော့အပေါ်ကဖုံနေအဲအရာကွန်လိုင်းလိုဟာမျိုးတွေပြီးတော့မှမီးခိုးငွေတွေကိုစုပ်ယူသွားမယ်ပိုက်လိုင်းလိုဟာမျိုးတွေဒက်တိုပြီးရင်ယူကာချမ်းပြင်ကဘယ်လိုမျိုးလဲဆိုတော့ဒက်ကီပရာရှိခါခဲဆိုပြီးတော့ရေးထားပါဒက်ကီဆိုတာကအပြင်ဘက်မှာကုတ်ပစ်လိုဟာမျိုးတွေကုတ်ပစ်ခုံမှာပေါ့နော်စားတော့ဆိုင်နေပါတယ်ဆိုအပြင်ဘက်မှာအမိုးလေးတိတ်တိတ်လေးနဲ့ပဲထီးလေးနဲ့ထိုင်နေနေအောင်အောက်မှာဒက်ကီဆိုတာတစ်သားတွေနဲ့အတန်းတွေရိုက်ထားတယ်ပေါ့အဲ့ဒါကိုကုတ်ပစ်ပေါ့ခုံမှာနော်မြန်မာလိုဆိုရင်တော့ပြီးရင်ပရာရှိခါခဲဆိုတော့အဲ့ပေါ်တွေကို brush နဲ့တိုက်တာပေါ့ရေဆေးချပြီး brush နဲ့တိုက်တာမျိုးပြီးရင် grease to top အဲ grease to grease to lap ဆိုတာကအဲ grease ဆိုတဲ့ကြီးဟိုအင်္ဂလိပ်အခေအားနေ grease လို့ခေါ်လိုက်တယ်မှာနော်အဲ grease က grease trap ပေါ့နော် trap ဆိုတာကဒီ basin တွေကနေစီးကျလာပြီးရင်သူကအောက်မှာဘာလုပ်ထားရလဲဆိုတော့စီကံနေပေါ့စီတွေကိုအစင်းစင်းစင်းစစ်သွားပြီးတော့မှဒီဘက်ကရေပဲစီးသွားတာပေါ့နော်အဲ့လိုမျိုးလှုပ်ထားတာပါအဲ့တော့ဒီထဲမှာအဲ့ဒီစီခဲကြီးတွေကျန်နေခဲ့အောင်အစင်းစင်းစစ်တဲ့စီစစ်ကံခေါ်မှာပေါ့နော်ပိုက်လိုင်းနေတဲ့ဟိုဒီတိုင်းစီတွေဝင်သွားရင်စောင်းနှင်းဆိုခဲပြီးတော့မှလမ်းကြောင်းတွေပိတ်ကုန်မှာဆိုလို့စီခဲတွေကိုစစ်တဲ့တံကို grease trap ဆိုပြီးတော့မှခေါ်တာဖြစ်ပါ TRAP ပေါ့နော် grease trap ဆိုခေါ်တာဖြစ်ပါအဲ့တော့တန်ရှင်းလုပ်တဲ့နေရာမှာလည်းစီမံခံခွဲပြီးတော့အစီမံနေနဲ့လုပ်ရမယ်တန်ရှင်းစီမံချက်အဲ့ဒါကတော့နေ့စဉ်လုပ်တာရှိမယ်ပုံမှန်လုပ်တာရှိမယ်အဲ့တော့နေ့စဉ်လုပ်တဲ့ဟာနဲ့ပုံမှန်လုပ်တဲ့ဟာနဲ့ကိုခွဲခြားပြီးတော့မှလုပ်ဖို့လိုအပ်တယ်ဒီမှာဥပမာတော့ပြထားတယ်အဲ့ဒီထဲကမှ ਨੇ သူပြောတဲ့ပုံမှန်လုပ်ရမယ်ပေါ့နော်ပုံမှန်လုပ်မယ်ဆိုလို့ရှိရင်ပုံမှန်လုပ်တဲ့နေရာတွေကအဲ့ဒီနေရာလဲဆိုခုနကပြောတဲ့ grease to grease grease trap ပေါ့နော် grease trap ဆိုတာကအခုဒီမှာဒီပုံကြီးကိုပြောတာပါ
စီစကံခေါ်မှာပေါ့နော်စီစကံအခုဒီမှာအမြုပ်တွေနဲ့စီတွေနဲ့ဒါတွေကိုကလောထုတ်ပြီးတော့မှလောက်ရတာပါအဲ့ဒါကိုအပတ်စဉ်လောက်တယ်ပေါ့နော်အဲ့တော့ဆောင်းမိုးဘက်မှာ grease trap ပူဆိုတဲ့ဟာကိုတန့်ရှင်းလောက်ရင်နေတိုင်းလောက်လာလို့မေးလာရင်မာရတာပေါ့နော်အဲဒါကအပတ်စဉ်လောက်တယ်ဆိုပြီးဖြည့်လို့ရမယ်ပြီးရင် deck key ဆိုတာကအခုဒီအောင်ခေါ်တာဖြစ်ပါတယ်နော်တစ်သားနဲ့ကွပစ်ခင်းထားတာပေါ့နော်အပြင်ဘက်မှာလေဟာပြင်ထဲမှာထိုင်လို့ရအောင်လုပ်ထားတဲ့စားတော့ဆိုင်ရအဲ့ဒီပေါ်ကိုအဲတဲ့ brush ဆိုတော့ brush နဲ့ brush ကြီးခက်ခဲလို့ဆိုတော့ brush နဲ့ပုတ်တိုက်တယ်ပေါ့နော်ဒီပေါ်လေးကို brush နဲ့ပုတ်တိုက်တယ်ပြီးရင်အဲ duct nine လို့ပြော duct ဆိုတာကအခုအဲ ceiling မှာပေါ့နော်မျက်နှာချက်မှာသွားနေတဲ့အခုလိုမျိုး pipeline နေပါ pipeline ဆိုတော့လေဆုပ်တဲ့ line တွေတို့အင်းမိဘကြောင့်လည်းထွက်တဲ့အငွေ့တွေဆုတ်ထုတ်သွားတဲ့ line တွေတို့လေတောင်းလေတန်းတွေပြန်ထည့်လာတဲ့ pipeline တွေအဲ့ဒါတွေကို duct to 9တွေကိုတစ်ပတ်တစ်ခါလုပ်တယ်ပြီးတော့ရေကတိတာတွေအေးကန်းတစ်တာတွေတဲ့ကိုတစ်ပတ်တစ်ခါလုပ်တယ်အဲ့တော့သူ့ကိုဥပမာအပတ်စဉ်အဲစနေနေ့တိုင်းလုပ်မယ်ဆိုရင်စနေနေ့စနေနေ့တိုင်းမှာအခုလိုမျိုးတတ်မှတ်ထားတာကိုခေါ်တာဖြစ်ပါဒီနေ့မှလုပ်မယ်ပေါ့အဲ့တော့အပတ်စဉ်လုပ်မယ်လုပ်ပြီးလို့ရှိရင်အမှတ်သားတွေရေးထားတာတို့ဘယ်နေ့ဘယ်နေ့ပဲအောင်လုပ်တယ်လို့စသဖြင့်လုံဆောင်ခြင်းကိုတဲကီဆေးဆိုးလို့ခေါ်ပါတယ်ပုံမှန်လုပ်တယ်လို့မြန်မာလိုဘာသာပြန်လို့ရမှာထင်ပါတယ်တဲကီအပတ်စဉ်လာစဉ်နေ့စဉ်ပေါ့အဲမျိုးလုပ်တယ်ကိုခေါ်တာဖြစ်ပါတယ်အဲပြီးတော့အဲတဲကီဆေးဆိုးမှာတဲ့နောက်တစ်ခုကကြတော့အဲတလတစ်ခါလုပ်တာမျိုးဘောနော်တဲကီဆေးဆိုးခုနကတော့အပတ်စဉ်လုပ်ပြီးတော့အခုတလတစ်ခါလုပ်မယ့်နေရာမျိုးတွေကကြတော့ခါဘက်နိုင်ရန်နေပေါ့နော်အခုမိဖို့ကြောင့်ရဲ့အခုလိုမျိုးနိုင်ရန်ဘက်တွေပြီးတော့ရှိုးမဲဆိုတော့အခုမီးကိုခေါ်တာပါနော်ဒီလိုအခုဒီမှာမီးတွေမှာဆိုဖုန်နေတင်နေတာတို့ဖုန်နေကတ်နေတာတို့နောက်ပြီးကြတော့ဖူဒန်ဆေးဆိုးဒေကီနိုင်တို့ကိုတော့အဲဆေးဆိုးဒေကီနိုင်တို့ကိုဆိုတော့အဲပုံမှန်အပြင်ဒီနေရာတွေကိုဆေးဆိုးလုပ်ဖို့တော့ကိုမဖြစ်နိုင်ပုံမှန်လုပ်ဖို့ဒါတွေဆိုရင်ဥမာနေတိုင်းနေဒီမှာဆိုရင်ဒီမျက်နှာချက်ကြီးတွေမှာရှိတဲ့မီးတွေကိုတန်ရှင်းလုပ်ဖို့ဆိုတော့မဖြစ်နိုင်တဲ့အတွက်ကြောင့်သူတို့တလားတစ်ခါလုပ်တယ်နိုင်ရန်နေအမြဲတမ်းတော်တော်ဆေးပြီးပုတ်တိုက်နေအချိန်မရှိဘူးတခြားလုပ်တွေလည်းရှိသေးတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒါတွေကိုတော့တလားတစ်ခါလုပ်မယ်ဥပမာလတလားရဲ့ပရမတ္တိရဲ့အတိုင်းလုပ်မယ်ဆိုရင်တဲကီဆေးဆိုးပုံမှန်တန့်ရှင်းရေးကိုလုပ်မယ်အဲ့တော့နိုင်ရန်တွေမီးတွေပုံမှန်အမြဲတမ်းတန့်ရှင်းမလုပ်နိုင်တဲ့နေရာတွေနော်ပုံမှန်အဖြစ်တန့်ရှင်းမလုပ်တဲ့နေရာတွေကိုလုပ်မယ်ဒါဒီတဲကီဆေးဆိုးလာစဉ်လုပ်တဲ့နမူနာပုံစံဖြစ်ပါတယ်เนาะအဲ့တော့တဲကီဆေးဆိုးမှာနှစ်ခုရှိတယ်ဆိုတာသိထားရပါပြီဘောမှာမေးလာမယ်ဆိုရင်လည်းအပတ်စဉ်လောက်တာဘယ်နေရာတွေလုံးမလဲဆိုရင် grease trap ဆိုတဲ့စီကြီးတွေကိုစစ်တဲ့နေရာပြီးရင်အပြင်ကိုပြေကပြင်တစ်သားကို brush နဲ့တိုက်တာမျိုးပြီးရင် duct to 9ဆိုတဲ့လေပိုက်လိုင်းနေမိကိုကြောင့်နေထွက်တဲ့အနံ့မျိုးဆုတ်ထုတ်တဲ့ပိုင်အိုင်းနေရဲ့ရေကရစ်တာတွေအတွင်းလည်းလုပ်တယ်။ပြီးရင်နေတိုင်းလုပ်တဲ့နေရာတွေကတော့နိချီဂျိုဆေးဆိုးလို့ခေါ်ပြီးတော့မှသူကမာယီနိချီဆေးဆိုးစုရုဆိုပြီးတော့မှခေါ်ပါတယ်။အဲ့ဒါတွေကတော့တေအာရာအီဘာဆိုတဲ့လက်ရည်စီးတဲ့နေရာပြီးရင်ပကန်နေစီးတဲ့ဘေးစင်းနေစာကြောတိုင်ဆိုတဲ့အလုပ်လုပ်တဲ့နေရာလေးကြီးမာဝရီဆိုတော့အပူပေးတဲ့ဆက်ရှိတဲ့ပဝန်းကျင်အခုကိုအလုပ်လုပ်နေတဲ့ဂျမ်ကင်ယူကတွေပေါ့နော်ကြံပြင်းတွေကိုလုံးမယ်အဲ့ဒါတွေကိုစိုးကြည့်စိုးကြည့်ဆိုတော့တန်ရှင်းလို့ဖုံတိုက်တယ်ပေါ့နော်စိုးကြည့်နဲ့ဆေးဆိုးရဲ့ကွာခြားချက်ကခုဒီမှာဆေးဆိုးလို့ခေါ်တယ်ဒီမှာကျတော့စိုးကြည့်လို့ခေါ်စိုးကြည့်ဆိုတာကမြစ်ကြီးတွေကိုတိုက်ချွတ်ဆေးကြောတာကိုစိုးကြည့်လို့ခေါ်တာဖြစ်ပါဆေးဆိုးကကျတော့တိုက်ချွတ်ဆေးကြောတာတွေမဟုတ်တော့တောက်ပြောင်ပြောင်လက်သွောင်းအောင်ဒီကိုလုံးတာကိုဆေးဆိုးလို့ခေါ်တာဖြစ်ပါတယ်ပြီးရင်ဟိုက်ဆူရီခိုးဆိုတာကဒီဘေးစင်ရဲ့အောက်မှာအလဂျီရီအညစ်ကြေးတို့ပထမတစ်ဆင့်လောင်ထားတဲ့အကန့်လေးရှိပါအဲ့ဒါကို high sweet ကိုအဲ့နေရာတန်ရှင်းလုပ်ပေးပါတယ်ဒါဆိုရှင်တန်ရှင်းလုပ်ဖို့အတွက်ကိုနေ့စဉ်လုပ်ဖို့နဲ့အဲလစဉ်လုပ်ဖို့အပတ်စဉ်လုပ်ဖို့လစဉ်လုပ်ဖို့ဆိုတာတွေကိုအစီအမံနေရေးဆွဲထားပြီးတော့မှလုပ်ရပါတယ်ဆိုတာကိုနားလည်ထားပြီးတော့အပတ်စဉ်ကျရင်တော့ဘာတွေလုပ်တယ်တစ်လတစ်ခါတော့ဘာတွေလုပ်တယ်နေ့စဉ်ကျရင်တော့ဘာတွေလုပ်တယ်ဆိုတာကိုသိဖို့လိုပြီးတော့ပုံမှန်လုပ်တဲ့ဟာတွေကိုကျရင်တော့တဲကီစေးဆိုးပါစင်လောက်တယ်လာစင်လောက်တာမျိုးတဲကီလို့ခေါ်ပြီးနေတိုင်းလောက်တာကိုနိချီဂျောဆေးဆိုးဆိုရင်မမြင်ရပါဘူးတော့တန်ရှင်းကိုလည်းပဲအပတ်စဉ်လာစဉ်နေ့စဉ်တွေလုတ်ပြီးပြီဆိုရင်
အဲ့ဒီကထွက်လာတဲ့အမိုက်တွေပေါ့ရှိနေတဲ့အမိုက်တွေကိုလွန်ပစ်ဖို့အတွက်ကိုမိုက်စွန့်ပစ်တဲ့ဖို့လိုအပ်လာပါပြီအဲ့တော့ဂျပန်နိုင်ငံမှာအမိုက်တွေကိုဒီလိုပဲစုပြုံပြီးတော့မှရှိမြအမိုက်တွေအကုန်လုံးရောပြီးတော့မှပစ်လို့မရပါဘူးဥပဒေရကန့်သက်ထားတဲ့အတွက်ကြောင့်မို့လို့အမိုက်တွေကိုခွဲခြားပြီးတော့မှစွန့်ပစ်ရတဲ့အပိုင်းတွေရှိပါတယ်ဒါမှမဟုတ်ဂျပန်နိုင်ငံကိုရောက်ရှိလာမယ်ဆိုလို့ရှိရင်ဒီအမိုက်နဲ့ပတ်သက်တဲ့စွန့်ပစ်ပုံစွန့်ပစ်နည်းတွေကိုနိုင်ငံသားတွေကနားလည်ဖို့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့နေ့တိုင်းကိုပြစ်ချင်တဲ့အမိုက်တွေလည်းပြစ်လို့မရသလိုကိုကရောပြီးတော့မှပြစ်လို့ရှိရင်လည်းပဲသူတို့နိုင်ငံဥပဒေကိုချိုးဖောက်အောင်လည်းကြပါတယ်။စီကံမလိုက်နိုင်အောင်လည်းကြပါတယ်။လာတူပဲစားတော့ဆိုင်မှာအလုပ်လုပ်မယ်ဆိုလို့ရှိရင်လည်းပဲအမိုက်တွေကိုကိုကတေချာချာမျိုးစောက်ခွဲပြီးတော့မှပြစ်လို့ရတယ်ပြစ်ရမယ်ဆိုတာကိုနားလည်ထားဖို့လိုအပ်ပါတယ်။ဒါမှသာလျှင်လောက်ခံလို့ကဒီရောက်လာမယ်ဆိုရင်အကိုကအထင်ကြီးနေစားစရာလူတယောက်ဖြစ်လာမှာဖြစ်ပါတယ်။ဟောသူကမြန်မာနိုင်ငံကလာတယ်အမိုက်နဲ့ပတ်သက်ပြီးတော့မှပြီးစလွယ်ပြစ်စလက်ခံမဖြစ်ဘူးပဲတေးချာချာခွဲခြားပြီးတော့မှဒုနိုင်ငံရဲ့စီမင်းစည်းကမ်းကိုနားလည်ပြီးလိုက်နာပေးတာပဲဆိုပြီးတော့မှဖြစ်ဖို့လိုအပ်ပါတယ်။အဲ့တော့ဂျပန်နိုင်ငံမှာကအမိုက်တွေကိုဒီနေရာမှာခွဲခြားထားတဲ့အကြမ်းများအပြင်ပြောမယ်ဆိုလို့ရှိရင်ရှုကူဟင်းဇန်းစာဆိုပြီးတော့မှစားတော့တရားနေပြီးတော့မှစားခြင်းစားခြင်းနေပေါ့စားတော့ဆိုင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့အဲစားခြင်းစားခြင်းနေရဲ့ချက်ပြုတ်တဲ့ချိန်မှာထွက်လာတဲ့အဲကျွင်းကြံနေပေါ့အဲဒါကိုနာမဂုံမီလို့ခေါ်ပါတယ်နာမဆိုတာကအစိမ့်ပေါ့စိမ့်ပေါ့နော်အဲနာမဂုံမီပြီးရင်ထာဝဲမွန်နိုဂုံမီဆိုတော့စားတော့တရားဂုံမီစားခြင်းစားခြင်းနေဖြစ်သွားတယ်ပေါ့နော်ဒါတွေရှိတယ်နောက်တစ်ခုကတော့ဆူနိုထနိုဂုံမီဆိုပြီးတော့မှတခြားမိုက်တွေဆိုပြီးတော့မှခွဲလို့ရတယ်ပေါ့နော်ဒီလိုခွဲပြီးတော့မှစားတော့ဆိုင်မှာလောက်ကိုင်းတဲ့လူတွေကအနားလေသဘောပေါက်ပြီးတော့မှခွဲခြားစွန့်ပစ်ဖို့လိုအပ်တယ်ဆိုတာကိုသိစေချင်ပါတယ်။အဲ့တော့ဆမ်းမျက်နှာနံပါတ်အခု73မှာရေးထားတဲ့အကြောင်းအရာကိုဖတ်ကြည့်မယ်ဆိုလို့ရှိရင် Haiki Butsu no Shori ni Suite ဆိုတဲ့ခေါင်းစဉ်မှာ Haiki Butsu ဆိုတာရိုးရိုးပြောမယ်ဆိုအမိုက်လို့ပြောလို့ရပါတယ်။ Shori ဆိုတာပစ်တာပေါ့နော်။မလိုအပ်တော့တဲ့အမိုက်တွေပေါ့စွန့်ပစ်ပစ္စည်းတွေကိုလွန်ပစ်ခြင်းပေါ့။အဲ့တော့ Chori ban deတဲ့လူဟိုက်ကီဘူးဆိုတော့ဒီမှာတော့ဂိုမီလို့ပြောလိုက်တာပေါ့နော်လောလောကူဆိုရင်ဂိုမီဖြစ်ပေမဲ့လို့စာစကားနဲ့ပြောမယ်ဆိုရင်တော့ဟိုက်ကီဘူးဆိုလို့ခေါ်တာဖြစ်ပါတယ်အဲရှူရီဘက်ဆူနီဝါကဲနာခဲတဲ့ဘာနာရီမဆက်အမျိုးအစားခွဲမခွဲလို့မရဘူးတဲ့ခွဲပေးရမယ်မိဘကြောင့်ထွက်တဲ့အမိုက်တွေအကုန်လုံးကိုအမျိုးအစားခွဲရမယ်တဲ့အဲရှုကူဟင်ဇန်စာဆိုပြီးတော့အစားတောက်ကုန်နေရနေထွက်တဲ့နာမဂိုမီနာမဂိုမီဆိုတာကအစာတော့အစိမ့်နေငါးဒီပါးကိုခုတ်ဖြတ်လိုက်ရင်ထွက်လာတဲ့ဟာမျိုးတွေတို့နော်ပြီးရင်သာဝဲမွန်နိုဂိုမီစာတော့တရားနေကျွန်းကြံရတဲ့စာတော့ပစ္စည်းတွေပြီးရင်တကီဆက်စုနီတိုဒီအော့စကာဝါနိုင်တိုစုခုကာရာတကီဆက်စုဆိုတာကဒီတီချာချာပေါ့နော်ခိုင်တွဲမဖြစ်ရှင်းမှုဆိုလို့ရှိရင်အဲ့ဒီကနေပြီးတော့မှစိုက်ကင်ဘက်တီးရီးယားတွေကရိုးရှုခုရှိမှပွာလာလိမ့်မယ်တဲ့ဒါအပြင်တဲ့မူရှိပိုးတွေရဲ့နေစုမိကြွက်ပေါ့နော်ပိုးတွေနဲ့ကြွက်တွေအားလည်းပဲဟတ်ဆေးစုရခနုဆေးကအရင်မှဆိုတော့အပေါက်ဖွာလာမယ်ပေါ့နော်ဒါကြောင့်မို့လို့အဲဆူဂီနိုယိုနီကချင်းတို့ခန်းလီစုရခုတို့အထိုက်ဆစုတွေဆိုအောက်ပါအတိုင်းလိုက်နိုင်ရေးကြည့်ပါတယ်တဲ့အဲ့တော့အမိုက်တွေကမျိုးစောက်ခွဲပြီးရမယ်ဆိုရင်တခုတိထားရမယ်စားတော့ဆိုင်မှာဆိုလို့ရှိရင်တော့အဲစားတော့ကုံတွေကိုအစိမ်းတွေကုံညမ်းတွေကိုချက်ပြုတ်တဲ့ချိန်မှာပြင်ဆင်တဲ့ချိန်မှာထွက်လာတဲ့နာမဂုံမီတွေရဲ့ပြီးရင်စားကျွန်းစားကြံတွေရဲ့တို့တေချာချာခိုင်းပြီးဖြစ်ရှင်းဖို့လိုအပ်တယ်ဆိုတာကိုတီးဖို့လိုအပ်ပါတယ်အဲ့ဒီမှာဟိုက်ကီဘူတ်ဆူရဲ့ပေါ့နော်ဟိုက်ကီဘူတ်ဆူရဲ့နံပါတ်အဖြစ်တဲ့ရှုကူရင်ဇန်ဆာဆိုတဲ့စားတောက်တရားနေပြီးထွက်လာတဲ့အမိုက်တွေပေါ့စားတောက်တရားနေထွက်လာတဲ့အမိုက်တွေမှာလူဒီပုံနေတဲ့မှာလည်းတွေ့မှာဖြစ်တယ်လို့မျိုးအခုလိုမျိုးအဲစားတော့ဆိုင်နေမှာအများဆုံးထွက်တဲ့စားတော့ကုန်အမိုက်တွေအဲ့ဒါကိုနာမဂုံမီဟောတယ်ပြီးရင်အဲစာကျင်စာကျင်အမိုက်တွေနော်ဟိုကဖူတတ်စကီနိုဆိုတော့ဖူတတ်စကီဆိုတော့အဖုံးပါတဲ့အခုလိုမျိုးအဖုံးပါတဲ့ဆန်ယိုယိုကီတီကြတ်တမတ်ထားတဲ့ထဲ့စရာပေါ့နော်အမိုက်ဘုံတွေကိုထည့်ရမယ်တဲ့အဲ့တော့စာကျွန်းစာကျန်အမိုက်တွေစားတော့ဆိုင်အထွက်တဲ့အမိုက်တွေကတမတ်ထားတဲ့အမိုက်ဘုံတွေကိုတမတ်ထားတဲ့အမိုက်ဘုံတွေကိုထည့်ရအောင်အမိုက်ဘုံကဘယ်လိုမျိုးလဲဆိုတော့ဖူတာစကီ
そして、リビン、作業に影響のない場所に保管しましょう。作業するとローネミュージョンのマグがローネガイネネネアマディマイジリアゴー、ナウシェベメネアミュリママタベネ、影響ないぞろ、ナウシェメピシェナイネ、ネアマ、保管ローメ。ナウシェベレスラガ、ガランイピンディラミュー、ダモディマイディネ、サダウディネネネダミューボノ、トワネビロマ、トクグ、トカマビナイム、テアムシディネアマ、タメ、マタ、トリアスカイガ、規制されているぞろ。カインドエアマボノ、サダウサニマ、カインドエアレフグズレ、ガーデミューシバ、アミヤマロゾン、ディングアプデンボノ、ディングアボ。ディングアガドガ、アセイバレボ、アセイシディ、ダウレベジャバナガ、ルリガ、サジャバ。サボドグ、ディングアゴ、サロヤボドジャロ、エイセイゴ、トビナイネ、ディングアゴ、カインダデル、オガオカインビロマ、エリガデマバレ、エリエセイディオ、トナイネ、ルガベ、リングアウカインドヤラペバ、ライセンユタレボ。エリライセンヤレ、サイネア、ヤオネハウ、ウェウェビロマチェブザドヤ、アニエケネボ、セイテダデボ、サレルリ。ネムロ、ディングアガニトワラレ、アマイボ、コナガ、ディングアゴ、コテライロ、マロウェネ、セイバレハリ、ロンビメソイエチンジャルシン、アニアピラロ、トゥグラ、ゲイユユ、マイディレマ、タビロマ、マドラサ、ヨドアミメソイ、エルマピア、アイオンジャロレ、ハイキブズウ、カギスキー、ゾロ、トバレウザ。トバカタオメ、ヨギニ、ホカンスル、ギムガアリマソ、シガンタマタレ、ライナーボシガンタマタダロ、ディングアドレスウェイノ、トカタレ、マイボネマ、ピアメ、ディカエ、セバレ、マイディ。ヨヨマイディオジャロ、タマタレ、マイビデテマ、ピアメ、ダメド、アポンバレウザ。ヨヨマイソラガ、サダウサンアトレ、サジンサジャネ、インチェアマドネ、マイディオ、ピデ。ダミューを職員さんさあるかも。タガタミューを。なおくわじゃろ、エリマー、グダマーズウェン、ジャパニンガンア、ポンオ、ジメソルシエン、マイディゴ、ティーチャー、マイボネマー、アポンオビ、マタタレ、トレチャー、アビエマシニレ、マイテアネピドマー、アクルミジガニア、ラビド、アコパビドマー、シレマイディゴノサーニア、ピバ。ジャパニンガン、ジガネディ、ミャマニンガン、ジガネゴ、ドロジバネ、ジャラシーエコンイーバノ、ジャカネユエ、ジャラシーエコンイピピド、グルミューパービューマ、ランボマ、ポシーランヨ、ロタレ、アコンイレシバネ。ナウトミューアジャロ、テチャーマイボ。テチャーマイトイガジャロ、ソノタノコミルビョレチェイマ、コミワシュウリニワケルヒシオアリマタレ、コナサバベノ。マイディオ、ミューザークウェアメ、ウブマー、ソビドマー、ジャパニングマー、マタマガ、ジャパニングアウトキキノーナラメソルシン、ディジョンヤリレベ、セガツオリエンテーション、ロコレ、ジャパニングマネタイムドラゴ、ブラマウゾン、デンジャビレ、バイニマ、テドン、ジョビアビメルテマレ、ウマガ、モエルゴミ、ミーラネ、アマイ、ミーラネ、アマイ、ミシューライン、ラウンドアメ、マイボノ、モエルゴミ。モエナイゴミジャロ、ミマラウナイネ、マイ、ミシュウルムピテ、マイボ。ミシュウライロシン、ウマ、セディピドアラミューズウィンダ、ミシュウルムピテ、マイエ、ミシュウルヤレ、マイボ。ヨヨミヤマルビョメズウィンド、モエルゴミガ、ミシュウルヤレ。モエナイゴミガ、ミシュウルメヤ。ピドマ、ノトミワジャロ、プラスティック、ドイソロ、プラスティック。なるくわじゃろ、ベンズロ、プレネ。なるくわじゃろ、カンロコレ、ビアブルハミューレ。ブーレボ。タトゥブーレボ。なるくわじゃろ、ハイユー、シーゾーレ、シー、マカオネ、シーレボ、シーレ。タミューレゴ、アミューサークエビロマ、ピアレス、ビロマ、ナレタジジェマレ。プラマルクガ、ミシュウルヤレマイ。ナウクガ、ミシュウル、ミシュウルヤラゴ、モエルコミ、コミヤマイ、モエルソア、ラウネボ、モエルラウナイネ、マイ、ミラウナイネ、マイソロ、ミシュウルヤレマイ、モエナイコミガ、ミシュウルメヤレマイ、プラスチック、ルイ、プラスチック、ミュミュ、ペン、ルイ、ブレン、ミュミュ、カン、ルイ、ソロ、タトゥブ、ミュミュ、ハイユソロ、シリ。エゴ、
အမျိုးအစားခွဲခြားပြီးတော့မှပြည့်ရမယ်အမျိုးအစားခွဲခြားပြီးဆိုရီဆိုရီနိုဘွန်ဘက်ဆူနီဆွီတေဝါအိုမီဆဲကအာရူဂျီဂျီတိုင်းနာဒိုတဲ့ရူရူကခင်မရတဲ့အီမတ်ဆုအဲ့တော့ဂျပန်နိုင်ငံကိုရောက်လာမယ်ဆိုလို့ရှိရင်ဒီလိုမျိုးခွဲပြတဲ့ဥစ္စာတွေကလည်းမီဆဲကအာရူဆိုအဲ့ဆိုင်ရှိနေတဲ့ဂျီဂျီတိုင်းဆိုတော့ရက်ွက်ပေါ့နော်ရက်ွက်အုပ်ချုပ်ရေးပေါ့ရက်ွက်တာရင်နိုင်ရေးဖွဲ့တွေပေါ့ရက်ွက်ကော်မတီပေါ့အဲ့လိုမျိုးခေါ်မယ်လို့လည်းရပါတယ်တာရင်နိုင်ကော်မတီလို့ခေါ်မယ်အဲ့တော့ကိုဂျီဂျီတိုင်းလို့ခေါ်တာပေါ့နော်အဲ့တော့ဒီဂျီဂျီတိုင်းတွေကသတ်မှတ်ထားတာပေါ့ဒီရက်ွက်ဒီဘလို့ပုံစံနဲ့ပဲပြည့်ရမယ်တချို့တချို့အခုဂျပန်နိုင်ငံမှာရှိနေတာဆိုရင်ခုနကအပေါ်မှာပြောသွားတယ်ဟောနော်အခုဒီနာမဂူမီတွေရဲ့သာဘဲမိုနိုဂူမီတွေဒီမှာနာမဂူမီဆိုတာကအဆူပေါ့ရိုးရိုးပြောအမိုက်အဆူလို့ခေါ်တာပေါ့အမိုက်ဆူတွေပေါ့မိုက်တွေကရေတွေနဲ့ဆူနေတယ်ပေါ့နောက်ပြီးကြတော့ဟင်းဒီဟင်းရွက်တွေရဲ့အပိုင်းစားတွေဆိုအဆူတွေပေါ့မချောက်တဲ့ဟာတွေဒါမျိုးအမိုက်တွေကိုရေတွေနဲ့ရိုးနေတဲ့အမိုက်ဆိုရင်တက်တက်လောက်ရတယ်တဲ့ဒါနေရာတိုင်းတော့မဟုတ်ဘူးပေါ့နော်မိုက်ဆူနေတဲ့မိုက်တွေကိုတက်တက်တထုတ်ထုတ်ရတယ်။ပြီးရင်ခြားဘဲမွန်နိုတွေဘာတွေကလည်းဆူနေဆိုရင်တက်တက်ထုတ်အဲ့လိုမှမဟုတ်ဘဲနဲ့နောက်တစ်မျိုးကြတော့66တွွတွရှိတဲ့ဟာကို6နေတဲ့ဟာတွေဆိုရင်တက်တက်တခုထုတ်ဆိုပြီးတော့မှဒီအမိုက်မာတင်တောင်းဒီလိုခွဲတဲ့ရက်ွက်တွေမြုပ်နေတယ်ရှိပါတယ်။အခုဒီမှာလည်းအလားတူပဲဆိုထားတာကမိုးဝဲရုကုန်မီးရှို့လို့ရတဲ့အမိုက်ကိုတထုတ်ထုတ်မီးရှို့လို့မရတဲ့ဟာကိုတထုတ်ထုတ်ပလတ်စတစ်ဆိုရင်တထုတ်ထုတ်ပလင်းဆိုရင်တခုထုတ်တတ်ထုဘူးဆိုတခုထုတ်ပေါ့နော်အခုဒီဘက်ကိုဗီနာမည်နယ်မှာဆိုလို့ရှိရင်တော့ကိုဗီမျိုးပဲမှာဆိုရင်တော့ဒီပလတ်စတစ်တွေရယ်ပလင်းတွေရယ်တတ်ထုဘူးတွေကိုကြတော့ရောပစ်လို့ရတဲ့ရက်ွက်တွေရှိသလိုရောပစ်လို့မရအောင်ဒါမျိုးတွေခွဲထားတာရှိပါတယ်နော်အဲ့ဒါကတော့ဒီမီဆိုင်ရဲ့ရှိတဲ့ရက်ွက်ပေါ်မှာမူတည်တယ်အဲ့တော့မိမိတို့ကဂျပန်ကိုရောက်လာမယ်ဆိုရင်လေကိုယ့်အိမ်အမိုက်ကိုကျွန်တော်တို့ဘယ်လိုပြရမလဲဆိုရင်အခုဂျီဂျီတိုင်းလို့ခေါ်တဲ့ဂျီချီတိုင်းလို့ခေါ်တဲ့ရက်ွက်တာရင်နာရီကော်မတီတွေကတတ်မှတ်ထားတဲ့အမိုက်ပုံမှာပြည့်ရတာပါကိုယ်အိမ်နဲ့ကိုယ်အိမ်ရှိမှာအမိုက်ပုံရှိရင်ရှိမယ်မရှိဘူးဆိုရင်ကိုယ်အိမ်နဲ့ခက်လန်းလန်းမှာရှိတဲ့အမိုက်ပုံအဲ့ဒီအမိုက်ပုံကလည်းဘယ်ရင်ကပဲပြည့်လို့ရတယ်ဆိုတာတတ်မှတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီရက်ွက်တာရင်နာရီအဖွဲတွေကိုကိုကစုံစမ်းလေ့လာပြီးတော့အမိုက်ပြည့်ရတာရှိတယ်အဲ့ဒီအမိုက်မှာမှမီးရှို့လို့ရတဲ့အမိုက်ကိုပြည့်တဲ့ရက်ကတတ်တတ်မီးရှို့လို့မရတဲ့ပြည့်တဲ့ရက်ကတတ်တတ်အခုလိုမျိုးပလတ်စတစ်တို့ပလင်းတို့တတ်ထုဘူးတွေပြစ်တဲ့ရက်ကတတ်တတ်အခုလိုမျိုးရက်တွေကို၂ရက်၃ရက်တွေခွဲပြီးတော့မှပြစ်တာဖြစ်တဲ့အတွက်ကြောင့်ရက်ွက်တိုင်းရက်ွက်တိုင်းမှာသူတို့ရဲ့သတ်မှတ်စံနှုန်းတွေရူးရူလို့ပြောတဲ့စည်းကမ်းတွေကိုထားထားတဲ့အတွက်ကြောင့်မို့လို့အဲ့ဒီအကြောင်းအရာတွေကိုမိမိကအရင်မေးမြန်းစုံစမ်းပြီးတော့မှလိုက်နာဖို့လိုအပ်တယ်ဖြစ်တဲ့ချိန်မှာလည်းပဲဒီပစ္စည်းပြစ်မဲ့အမျိုးအစားတစ်ခုချင်းစီကိုထည့်တဲ့အမိုက်အိတ်တွေကလည်းသူအမျိုးသားအမည်နဲ့သူဝယ်ပြီးတော့မှပြည့်ရတာဖြစ်ပါတယ်။နော်တွေးကြရကြွကြွတွေနဲ့ထည့်ပြလို့မရပါဘူး။ဒါကြောင့်မလို့အဲ့အမိုက်အိတ်တွေကိုလည်းစူပါမားကတ်တွေမှာရောင်းနေ။အဲ့ဒါတွေဝယ်ပြီးပြည့်ရတာပေါ့နော်။အဲ့လိုမျိုးဆိုနိုရူရူနိစ်တကတဲတဲကီဆဲဇူနီဘွန်ဘဲဆူဟိုက်ကီရှီမာရှောအဲ့ဒီစီမင်းတွေကိုအတိုင်းလိုက်နာပြီးတော့မှခွဲခြားပြီးတော့မှပြည့်ကြအောင်ပါလို့ဒီလိုရေးထားတာဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့အမိုက်ကခုလိုမျိုးတေချာစီကန်တကြထိမ့်သိမ့်ထားတဲ့အတွက်ကြောင့်မို့လို့ဒါလင်းဂျပန်နိုင်ငံကြီးကလူရေမြန်မာနိုင်ငံထက်နှစ်ဆလောက်ရှိပြီးတော့အမိုက်တွေကပွာလန်ကျဲမနေဘဲနဲ့နေစဉ်တသက်ရက်တန်းတန်းရှင်းရှင်းဖြစ်နေတယ်ဆိုတာကအခုလိုမျိုးစီကန်နေနဲ့သတ်မှတ်ထားတဲ့အတွက်ကြောင့်ဆိုတာကိုသိစေချင်ပါတယ်။ဒါသည်အမိုက်တွေဟိုပြစ်တဲ့အချိန်မှာလှုပ်ဆောင်ရမယ်လှုပ်ဆောင်ပုံပေါ့နော်ခွဲခြားပစ္စည်းဆိုတဲ့ဟာကိုအဓိကသိရမှာကဂျပန်နိုင်ငံမှာအမိုက်တွေကိုခွဲပြီးပြရမယ်။ဒီပထမတစ်ခုကရှုကူဟင်ဇန်းဆာဆိုတဲ့စားတော့ကုန်နဲ့ပတ်သက်တဲ့အမိုက်တွေနောက်တစ်ခုကကျတော့တခြားအမိုက်တွေပေါ့။အဲဒီအမိုက်တွေထဲမှာမီးလောင်တို့မီးလောင်နဲ့မီးရှို့လို့ရတယ်ရှို့လို့မရဘူး။ပလတ်စတစ်ပလင်းတတ်တူဘူးဒါကအကြမ်းအဖြစ်စားတော့ဆိုင်နဲ့ပတ်သက်တဲ့အတွက်ကြောင့်ဒီလောက်ပဲပြောတာဖြစ်ပေမဲ့လို့အခြေချလိုက်ရင်အများကြီးရှိပါသေးတယ်။အဲ့ဒီအမိုက်မျိုးစားတွေကအဲ့တော့ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင်အဲသူကအမိုက်ပြတ်တော့မယ်ဆိုလို့ရှိရင်အခုလိုမျိုးအမိုက်တွေကိုအမိုက်ပုံးနေနဲ့ဒီလိုမျိုးလေးတွေခွဲခြားပြီးတော့မှထည့်ပြီးတော့မှပြစ်တာဖြစ်ပါတယ်။အဲ့တော့ဒီမှာကြည့်လို့ရှိရင်ဒီအနီရောင်လေးကမိုးဝဲရုကုန်မီမိုးဝဲရုကုန်မီဆိုတော့မီးပုံစံလေးနဲ့ပြထားပါတယ်။မီးရှို့လို့ရတဲ့အမိုက်ပေါ့
မီရှူလိုရတဲ့မိုက်ဆိုတော့တချို့မျိုးနဲ့ရက်ကွက်တွေမှာဆိုရင်တော့ခုနကပြောတဲ့အဲမိဘကြောင့်ထွက်တဲ့အမိုက်ဆိုတယ်မိဘကြောင့်အမိုက်တွေနဲ့တခြားမီးလောင်လို့ရတဲ့သတင်းစာဆက်ကူလို့အဲဆက်ကူတွေပေါ့နော်သတင်းစာဆက်ကူတော့မဟုတ်ဘူးဆက်ကူတွေတို့အဲပြီးလို့ရှိရင်အဝတ်တွေပေါ့နော်အဝတ်စားတွေပါထည့်ပြီးတော့မှဒါပြစ်လို့ရတယ်ပေါ့ဒါမီးလောင်လို့ရတယ်မီးရှို့လို့ရတယ်အမိုက်အဲမီးရှို့လို့မရတဲ့အမိုက်ဆိုပြီးတော့မှလည်းတည်တံတစ်ခုရှိပါသေးတယ်အဲနောက်ပြီးတော့ဒီမှာဆိုရင် plastic ခုဆိုပြီးတော့မှဒီမှာခွဲခြားတာပါတယ် plastic ဒါကတော့ pet to bottle တို့ plastic ချင်းတူပေမဲ့လည်းပဲအဲရေတံဘူးကုန်တို့အေးဘူးကုန်တို့ဆိုတော့ PET နဲ့လုပ်ထားတဲ့အမျိုးအစားတွေကိုကြတော့တည်တံထပ်ပစ်တာဒါက recycle ဆိုပြီးတော့မှပြန်သုံးမှဖြစ်တဲ့အတွက်ကြောင့်အခုလိုမျိုးခွဲလိုက်တာဖြစ်ပါ recycle လုပ်လို့ရတဲ့ဟာတွေအဲနောက်ပြီးတော့ဒီဘက်မှာကြောင့် bin လို့ခေါ်တဲ့ပလင်းနေခံလို့ခေါ်တဲ့တတ်ထူဘူးတွေဒါတွေက recycle ပြန်လုပ်လို့ရတယ် pet ဆိုတာတွေလည်း recycle လုပ်လို့ရတယ်လို့လုပ်လို့ရတယ် plastic ဆိုလည်းတချို့လုပ်နိုင်တယ်လို့လုပ်လို့ရတယ်အဲအဲ့ဒီမှာအမီးရှို့စရာမလိုပဲအမီးရှို့ရမယ့်ဟာတွေကြတော့မွဲရုခုံမီဆိုပြီးတော့မှပြစ်ပါဒါဒီဂျပန်နိုင်ငံမှာအမိုက်ပြစ်တဲ့နေရာမှာအကြမ်းအဖျင်းခွဲထားတဲ့ပုံစံဖြစ်ပါတယ်သို့တော့သူ့နေရာနဲ့သူ့သူ့မြို့နယ်သူ့ရပ်ကွက်နဲ့သူပို့ပြီးတော့မှအသေးစိတ်ကြပြီးတော့လိုက်နိုင်ရမယ်အဲခွဲခြားထားတဲ့အဲစီကံနေရာတည်တံ့နေရှိသေးတဲ့အတွက်ကြောင့်ကိုရောက်ရှိလာတဲ့ဒီနယ်မြို့ရက်ွက်တွေမှာရှိတဲ့ယုံနေမှာမေးမြန်းစုံစမ်းပြီးတော့အမိုက်ပစ်တဲ့ဟာတွေကိုစီကံလိုက်လာပြီးတော့အမိုက်ပစ်ဖို့လှုံ့ဆော်စီရင်ပါတယ်။ဒါမှတော့လည်းနိုင်ငံသားတွေထဲမှာရှိတဲ့မြန်မာလူမျိုးတွေအားဒုနိုင်ငံရဲ့အမိုက်ပစ်တဲ့စီကံကိုတေချာလိုက်လာတဲ့လူမျိုးတွေဆိုပြီးတော့မှတင်ကြီးလေးစားခံမှာဖြစ်ပါတယ်။ဒါဆိုရင်တော့အဲပိုင်းနှစ်ဖြစ်တဲ့ဒီပန်တက်ကီအေစေခန်းလီနိုချီရှိကီဆိုတဲ့ခေါင်းစဉ်အောက်ကအခန်း၈ခန်းရှိတဲ့ထဲမှာနံပါတ်၁ကုန်ကြမ်းပစ္စည်းတွေကိုအဲစတင်လက်ခံချိန်မှာဘယ်လိုလက်ခံမလဲဘယ်လိုစစ်ဆေးမလဲဆိုတဲ့အပိုင်းအဲနံပါတ်၂ကကြတော့အေးခန်းတွေရဲ့အပူချိန်ကိုအဲစစ်ဆေးခြင်းပိုင်းနံပါတ်၃ကကြတော့ထိတွေ့မှုကူးဆက်ခြင်းနဲ့တဆင့်ကကူးဆက်ခြင်းတွေကိုကာကွယ်ရမယ့်အပိုင်းတော်ပြီးကြောင်းနံပါတ်၄မှာမြို့ဝကြောင့်ပစ္စည်းတွေကိုစီကြောခြင်းပိုးသတ်ဆေးဖြန့်ခြင်းနဲ့ပိုးသတ်ခြင်းအပိုင်းနံပါတ်၅မှာတော့အိမ်သားတွေကိုတန်ရှင်းရေးလုပ်ပြီးတော့ပိုးသတ်ဆေးဖြန့်ခြင်းအပိုင်းနံပါတ်၆မှာဝန်ထမ်းတွေရဲ့ကျမရေးကိုစီမံခန့်ခွဲစစ်ဆေးပေးမယ်ကျမရေးနဲ့ညီညွတ်တဲ့ဝတ်စားစင်မှုတွေကိုထိန်းသိမ်းရမယ့်အပိုင်းနံပါတ်၇မှာတော့ကျမရေးနဲ့ညီညွတ်တဲ့လက်ဆေးပုံစီနီဆိုတဲ့အပိုင်းနံပါတ်၈မှာတော့အခုနောက်ဆုံးအပိုင်းဖြစ်တဲ့တန်ရှင်းကိုအစီအမံတွေလုပ်ပြီးတော့မှတန်ရှင်းပြုလုပ်ခြင်းနဲ့အမိုက်စုပစ်ခြင်းသို့တော့အသေးစိတ်မကြပါဘဲလို့တန်ရှင်းအစီအမံတွေကစားတော့ဆိုင်တစ်ဆိုင်မှာအရေးကြီးတာဖြစ်တဲ့အတွက်ကြောင့်မို့လို့အစီအမံတွေလှုပ်ဆောင်ပြီးတော့မှဒါလျင်တန်ရှင်းကိုလှုပ်ဆောင်မယ်အဲ့ဒါကတော့ပုံမှန်လုပ်မလားနေ့စဉ်လုပ်မလားပုံမှန်လုပ်မယ်ဆိုရင်တစ်ပတ်တစ်ခါတစ်လတစ်ခါလုပ်တဲ့ပုံစံတွေမှာဖိပညာတွေကိုလုပ်တယ်လေသတိဖြင့်လေ့လာသွားကြတာဖြစ်ပါတယ်။ပြီးရင်တန်ရှင်းရေးနဲ့ပတ်သက်တဲ့ဆေးဆိုးခန်းလီနဲ့ပတ်သက်ပြီးတော့မှမိဖို့ကြောင့်မှအဓိကလိုက်နိုင်ရမယ် 5S ဆိုတဲ့ဥစ္စာကိုလေ့လာသွားပါပြီ။ 5S ကိုလေ့လာသွားခဲ့ပြီဖြစ်ပါတယ်။ 5S ကဆေးဒီဆေးသုံးဆေးဆိုးဆေးကေစုရှူကန်ဆိုပြီးတော့မှ S 5လုံးကိုလေ့လာသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့အခုဆိုရင်တော့一般的に衛生管理の知識機それで高線機にけあパイ10パイを令和路費ばび。で、なおやてまろ HACCP ね発達で漏送本にや HACCP が意義でチェッてぼの。とこを設立びろま令和まきてばれ。あろう審議調務じゃばし。